2016 ခုနှစ်ဖေဖော်ဝါရီလ23ရက်နေ့အမိုင်းဒီတက္ကသိုလ်ကျောင်းသားဆောင်ဟောခန်းမှာတွင်ဆင်ကျင်းပသောမြန်မာထေရဝါဒဗုဒ္ဓစင်တာကျောင်းနိုင်ဆရာတော်ဒေါက်တာအရှင်အစ္စရိယ၏တရားအထူးဓမ္မပူဇာတွင်ဖြစ်ပါတယ်ရှင်ဗျာအရှင်မြတ်ဗျာရှိဥစွာအခမ်းအနားစီစဉ်များအားဖတ်ကြားလျှောက်ထားမှုပါရှင်ဗျာအခမ်းအနားစီစဉ်1ဓမ္မသဘင်အားနမောတတသုံးညရွတ်ဆို၍ဖွင့်လှစ်ခြင်းအခမ်းအနားစီစဉ်1ဆရာတော်ဘုရားဓမ္မအင်္ဂါ၅ပါးနှင့်ပြည့်စုံသောသီလတော်မြတ်ကိုခံယူဆောက်တည်ခြင်းနှင့်တရားတော်များနာယူမှတ်သားခြင်းအခမ်းအနားစီစဉ်3သံဃာတော်ရှင်သူများနဝကမလူငယ်များဆက်ကပ်လူတန်းခြင်းအခမ်းအနားစီစဉ်4ကုသိုလ်ကောင်းမှုစုစုတို့အား32ဘုံမှဝိနည်းတတ္တဝါများရေသက်သွန်ချအမျှပေးဝေခြင်းအခမ်းအနားစီစဉ်5အခမ်းအနားဓမ္မပူဇာသဘင်အားဘုရားသာသနာစေယံတိတု3ညရွတ်ဆို၍ရုပ်သိမ်းခြင်းတို့ဖြင့်စီရင်ကျင်းပသွားမှာဖြစ်ပါတယ်ရှင်ဗျာအခမ်းအနားစီစဉ်1ရဓမ္မပူဇာသဘင်အားနမောတတ3ညရွတ်ဆိုဖွင့်လှစ်ပူဇော်ခွင့်ပြုပါရှင်ဗျာနမောတတဆရာတော်ဘုရားဓမ္မသီလတော်မြတ်ကိုခံယူဆောက်တည်ပြီးတရားတော်များနာယူမှတ်သားမှာဖြစ်ပါတယ်ရှင်ဗျာတို့ဖြစ်ပါ၍တရားနာပြည်တော်များခင်ဗျာဘုရားမှုပြုသောတန်ဃာတော်ရှင်သူမြတ်များအားဩဃာတကြောကျိုးဖြင့်ရှိခိုးပူဇော်ရောကြပါစို့ခင်ဗျာဩဃာတကာယကံဝစီကံမနောကံသတ္တဝါဒေါသခတိနောဒီလိုကိုရောက်ပါစေခြင်းအကျိုးမှာပထမဒုတိယတတိယတစ်ကြိမ်သုံးကြိမ်နောက်အောင်တရားရမတရားရမဓမ္မရမတရားမြတ်သုံးပါးတို့စိတ်ကိုယ်တည်းအလေးအမြတ်လက်ဆုံးမိုး၍ရှိဖို့ပူဇော်ဘုံတော်မှန်လျှော့တော်ပါ၏ရှင်ဗျာတပိတိယောဝဆန္တုဘေယံခသိနောကိဉ္ကြပါစေကုန်တည်းတပ္ပတောကောဝိနတတုဆိုယင်ခသိဉ္ကိဉ္ပါစေတည်းတပ္ပရောဂဝိနတတုယောဂခသိဉ္ကိဉ္ပါစေတည်းမာတေဝံတန္တရာယတေနောတရေယောဂအန္တရေပါတကုမြမရှိကြပါစေကုန်တည်းဒုက္ခိဒီကယုကဘုံတုကိုယ်စိတ်နှပချမ်းသာသာအသက်ရှိကြပါစေကုန်တည်းအာသောကဒီကယုကဘုံတုဆိုရင်ကင်းကွာစိတ်ချမ်းသာသောဖြင့်အသက်ရှိကြပါစေကုန်တည်းအာရောဂဒီကယုကဘုံတုအနာကင်းကွာကိုချမ်းသာသောဖြင့်အသက်ရှိကြပါစေကုန်တည်းအဘိဝရဏတိလိတာဘုရားတရားသံဃာရဏသုံးပါးနှင့်အမိဘဆရာကိုစမပြတ်ရှိခိုးခြင်းလေးခြင်းရှိကြပေကုန်သောဩဒ္ဓပဇာယိနောជីကုန်သောပုဂ္ဂိုလ်ကိုအယုသေပြုတတ်သောလေးခြင်းရှိကြပေကုန်သောသင်မျိုးကောင်းသားမျိုးကောင်းသမီးပေါင်းတော်ကောင်းတို့မှာအာယုစအတ္တတန်ရှိရင်၎င်းဝန္နောစယောစင်ကောင်းခြင်း၎င်းဒုက္ခစကိုယ်စိတ်နှပချမ်းသာခြင်း၎င်းဗလံစကိုယ်အားဉာဏ်အားနှင့်ပြည့်စုံခြင်း၎င်းအာရောကျန်စအနာကင်းကွာချမ်းသာခြင်း၎င်းဣတိဤသို့ပင်စဓမ္မကျိုးတရားဤငါးပါးတို့သည်နေဆံမြတ်မပြတ်တသက်ပတ်လုံးဝတ္တံတုတက်လာသောနေလိုတိုးလာသောရေလိုတတိတခြားတိုးတက်စီကားကြပါစေကုန်တည်းသာဟံဗန္တိတိတရဏေနတဟပိစတိလံဓမ္မယာစာမိနောကံကတဝါသီလံဒေထမေပန္တိဒုတိယံပိဟံဗန္တိတိတရဏေနတဟပိစတိလံဓမ္မယာစာမိနောကံကတဝါသီလံဒေထ
me bandi tatiyampi hambandi hidranena taha insatilan Yasami Nokang Katawa Dilan Deta Me Bandi Yamawara Mitawareta Namo Tata Bhagavato Arahato Dhamma Dhammo Tata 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 Bodhandrana Gisami Dhammadrana Gisami Tangadrana Gisami Bodhandrana Gisami Dhammadrana Gisami Tangadrana Gisami Dutiyampi Bodhandrana Gisami Dutiyampi Dhammadrana Gisami Dutiyampi Tangadrana Gisami Dutiyampi Bodhandrana Gisami Dutiyampi Dhammadrana Gisami Dutiyampi Tangadrana Gisami Tatiyampi Bodhandrana Gisami Tatiyampi Dhammadrana Gisami Tatiyampi Tangadrana Gisami Tatiyampi Bodhandrana Gisami Tatiyampi Dhammadrana Gisami Tatiyampi Tangadrana Gisami Tarana Gamanang Tamponang Panati Pada Uramani Dekabrantamadiyami Panati Pada Uramani Dekabrantamadiyami Ajena Dana Uramani Dekabrantamadiyami Ajena Dana Uramani Dekabrantamadiyami Kami Tu Mesa Sara Uramani Dekabrantamadiyami Kami Tu Mesa Sara Uramani Dekabrantamadiyami Muka Wanda Uramani Dekabrantamadiyami Muka Wanda Uramani Dekabrantamadiyami Dura Meraya Misapamada Dana Uramani Dekabrantamadiyami Dura Meraya Misapamada Dana Uramani Dekabrantamadiyami Bondong Sete Shipshim Yaswa Tadawa Changaku Sekti Bazi Bondong Sete Shipshim Yaswa Tadawa Baya Wiri Ibazi Deshi Jama Sichana Doya Sanda Divazi Idami Punya Bodhinyanata Isayo Odu Ganti Shambhya Miyam Bhyarami Dodoi Idam Punya Ikamuti Bodhinyanata Bodhinyai Isayo Thakabandi Odu Gawadu Mokshamatui Shipazidari Tanda Wanda Lopyo Byang Duraga Bodo Domini Dodreti Tidarani Nabhyania Danga Usado Domado Goya Som Yatrana Netaha Adudagawa Pensinga Tabana Gata Inga Nata Nebirano Mure Tila Romyako Tamadi Yedoa Gapidoa Kauswa Kayu Jendo Saudi Jago Biwi Apamarina Mamimeli Mabomasari Apamada Koja Tadi Diapshi Tava Kisa Nilozo Ditana Masayo Fua Kisa Manamia Drigo Tambadi Yata Gozi Pipi Somya Se Konglo Mategrate Tompania, Conasane, Conacu, the Bodre Lavini. The Bodre Lavini is Lavino, Podavada, Tagana Tamaima, Owada, Patima, Ni, in the Pura. Yes, I'm catching Dunya Tanga, Sintunia Dio.
Tanga Sharana Satin Biro Tanga Roygo Ocho Desvenima, we need the Kabuti, Mapinya Tibu. O Arane, Macona River Lojani, Kona River Loja. Mimiru say to Pisianta, the loud the Ora baby Roma. Tagana Roma, Singing Sika, Tridu, Machine. Edilo Ora baby Roma, Tanga River, so mare, Nate Bundo, Ora Fatima, Delu, Tamapidoma, Nelu Nimute. Oda Bada Italy, Tonda Senaya, Kana River, Pudo Jai. Correct the option of the Senate, Tony. The said Tony Nala, Natana Secha. The Russian and in the Biome solution, a mute bandi, Tamaroni, Nidu named Labido, Somya. Ello Nidu name two chari a Kagala, Tamiyama, Russian and the MIED, take the man, Layo Piro, Pina, Tinjan, Nijari, Jungle Janari, Ponsu Piro, Combo, Coop, Sheshu. Tangaro Shidunjari go Pimpe Biro, Sunset Jari, the Yad did an Asati option, not Jajari. So not digging ma, who's in the Piojinaga, Baleno solution. Yes, of Yahoo Jagger, the Yad did Rodriguez, Totem, Peter Cap, Digan Nike, Sulashi. Harry Digan Nigger and Maleva, Patika was Patika Wema, Popjari, Totem the Dema. Little dignity. Ludari. The naked Ludari man hope about the mind assessed Ludari, sing one Zaja. Bari sing one Zaja resolution. Oh, do Ludari below certain people Popa Baja. Do need tiny Gavajiga go below certain people Popa Lari, so Gavaji job. This is they made Loga and sing one Zaja. Sing one Zaro never take my Shinita. Nia data didi ma take to Amiasuma, the Johnny, chain baby of Malida, the Alon level teacher. And Ludami at the mind pop. Now, Biro, Gavaji at the mind about the Biro, Popia, Tota, Nakushi. The Kuga, again, ya, Dodo. Again, Yasra, Egg Gansra, or Upasa, Shalo, digger, in Yasra, Titi. Or Uzon did it. Uzon, the bar Uzon and me, no, Ludari or Uzon of Shadow, Ludari a sack. Ludari a Tishia, Tinia, Gavaji, a sack. A wood of Shadow, Popian Tara, Tubu, again, ya, Popia. Now the doshi did a second what did those. Second what did those channel. Digawa Ludari, Bob Lam beaten now alone, the damn she Liane, Sujabazo net. Down shit town of Ludari at the damn. Eric Galama, sit Gian Yerna, sit Jan means of Bob. It'll do it the damn shit down. Galaga, maybe the sheet of people. The solution Ludari at the damn, the Yadango, Yoga, Sujaba. The Yadango, but Benny Pepon. The people young lady or send the ladder, so you kick a lady, usually a champion popular. Toto go, second with the dog below popular. I not go bounce a beetle. Layla jam and solution. Alone, the name that is sing one zani jale. Kavau Ludari, a young lady, Gavaji, a jungle, a champion pop, a daisy kilo of home. Yes, I've had the horrors in Yama. That's why I would. The young to Yayo no before. Kavaloga, this is the men loga, Shishim Yajangari, Pionume solution, Masom, the Bogo, below Piola Lucian, the Adu Athena Yagame solution. Two, the Daniel Mapo, then beat at the book. So Yama to Mularangali solution, Mularangali and Daniel, the Lubetan beer. A Leran solution, a Leran Janga. Time you met them be so to net time make Didana Lidiga, Hoho Yoda. Tilo Gavani, a John Gava Udari, a John of Yesov Yaga, the Dita Hora Muro, Ho. Elegamo, a piece on zone or solo Mayabuko. Toto level a Jamian Bono. Tito Gama, John Yadilla, Pressure Matabi and no matter all. Tigavali and Gava Udari, a Jam, a Jamini, you know.
ချီယာခံလို့ရတယ်ပဲထားပါအဲ့ဒီတုံးနှစ်တုံးမှာလည်းပဲဒီကနိကေဆိုတာအလုံးရှည်လျားတဲ့တုတ်တွေကိုစုစည်းထားတာမဟုတ်တတုတ်တော်မှာတကယ်စာရှိအတိုင်းပေါ့လေအသေးစိတ်ပြောမယ်ဆိုလို့ရှိရင်နှစ်နာရီပြန်လောက်ရှိတယ်ဆိုတော့ဦးဇင်းတို့အဲ့လောက်အချိန်ကြီးလည်းမပေးနိုင်ဘူးပြောလည်းမပြောနိုင်ဘူးဆိုတော့ဒီနှစ်တုတ်အနေအကညာတို့ကိုဦးဇင်းတခြားနေရာတွေမှာလည်းပဲနည်းနည်းပါပေါ့ပြောပြထားတာရှိပါတယ်နောက်ကြုံလို့ရှိရင်ပြောမှာပေါ့တော်ဒီကနေ့မှတော့စက္ကဝတ္တိတုတ်ကိုအခြေခံပြီးတော့ကိုကျင့်တရားတွေလူတန်ဖို့ဆိုတဲ့ခေါင်းစဉ်တွေကိုကျွန်တော်ပေါ်ကြပြောကြနိုင်ယူကြည့်လို့မှတ်သားကြအောင်အဲ့တော့လူသားတို့ရဲ့တတန်အနှစ်8000မှာစစ်ကြမင်းဆိုတာပေါ်ပေါက်ခဲ့တယ်စက္ကဝတ္တိတုတ်ဒေသနာတော်ရအဲ့ဒီခက်ကိုရွှေခက်လို့ဒီလိုတင်သားပြီးလို့ပြောကြတယ်ရွှေခက်ဆိုတာကအလုံးလူသားတွေကအသက်လည်းပဲရှည်ကြတယ်အနာရောဂါတွေလည်းပဲကင်းကြတယ်ပေါ့အလုံးလောဘဒေါသမောဟအစရှိတဲ့ကိလေသာတွေလည်းပဲမရှိကြနေကြတယ်မရှိတဲ့လျောက်ကိလေသာမရှိတဲ့လျောက်ကိုကျင့်တရားတွေလည်းပဲကောင်းကြတယ်ကိုကျင့်ကောင်းတဲ့အလျောက်လည်းပဲသူတို့ရဲ့နေထိုင်ရာလူအဖွဲ့အစည်းမှာလူမှုရေးပြဿနာဆိုတော့ဘာမှမရှိအေးအေးချမ်းချမ်းတည်ငြိမ်ငြိမ်နဲ့ချမ်းချမ်းသာသာကိုယ့်ဘဝလေးနဲ့ကိုနေနိုင်ကြတာမို့လို့အဲ့ဒီခက်ကိုရွှေခဲလို့ဒီလိုပြောကြတယ်အဲ့တော့ရွှေခဲမှာအဲ့ဒီစက္ကဝတ္တိနာမည်အပြင်ပြောမယ်ဆိုလို့ရှိရင်ဒီမှာဓမ္မနေပြီးစက္ကရာဇာလို့ဒီလိုဓမ္မနေပြီးဆိုတဲ့စကြဝဠာမင်းကြီးပေါ်ပေါက်တယ်ပေါ်ပြီးတော့တိုင်းပြည်ကိုသူ့ရဲ့တရားနဲ့အုပ်ချုပ်စကြဝဠာမင်းတို့မြည်ဒီသူတို့မှာစစ်ကြယရဏ10ပါးဆိုတာရှိတယ်အဲ့တော့စင်ယရဏတို့မြင့်ယရဏတို့နောက်ပြီးတော့လင်းရင်နဲ့တူတဲ့စစ်ကြယရဏတို့မိဘယရဏတို့တာကြီးယရဏတို့စသည်အဖြစ်ပေါ့စစ်ကြယရဏ10ပါးနဲ့လည်းပဲသူတို့တွေပြည်စုံကြတယ်အဲ့ဒီထဲမှာထူးခြားတဲ့အချက်ကဘာလဲလို့ဆိုလို့ခုနစစ်ကြယရဏစစ်ကြယရဏကဘာနဲ့တူတယ်လို့ဆိုရင်လဲပင်ကြီးလို့ပဲလို့ပြောတောက်ဒီပရောင်နေတကွက်ဒီယင်းကြီးတူအဲ့ဒီစစ်ကြယရဏကိုတိုက်ပြည်ရဲ့လွတ်တော်လို့ခေါ်မယ်အစာအုပ်ရဲ့ရှိမှာအမြဲတမ်းချထားတယ်ချပြီးတော့အဆောင်ကြောက်ကိုလည်းအမြဲတမ်းပေါ့အဲ့ဒါကိုအမြဲတမ်းကြည့်ကြတာထူးခြားမှုရှိလို့ရှိရင်ငါ့ကိုပြောပေါ့အဲ့တော့ဝန်ထမ်းတယောက်ကိုလည်းအမြဲတမ်းဒါကိုစောင့်ကြည့်ဖို့အတွက်ခန့်အပ်ထားအဲ့ဒီလိုအုပ်ချုပ်ရင်နေလာလိုက်တာနှစ်တည်များစွာကြာလာတဲ့အခါမှာဒီစစ်ကြရင်လည်းလဲပင်းကြီးဟာမြေကြီးတွေကိုနှစ်လက်မလောက်နှိမ့်ပြီးတော့ဝန်သွားတဲ့အခါကျတော့အဆောင်ကသွားပြီးတော့ရှင်မင်းကိုသွားလျှောက်တယ်ဘယင်မင်းတရားစစ်ကြရဏကတော့ဒလို့ဖြစ်နေပြီမြေကြီးတွေကိုတော့နှစ်လက်မလောက်နှိမ့်ပြီးတော့ဝန်သွားပြီထူးခြားမှုတွေတွေ့ပြီပေါ့အဲ့တော့ထူးခြားမှုတွေတွေ့ပြီဆိုလို့ရှိရင်ဘယင်ကြီးကသိတယ်ဒါဆိုလို့ရှိရင်ငါနတ်ရဆံဖို့အချိန်နေပြီနတ်ဒီမှာလည်းပဲသင်္ကေတရှိတယ်လေနတ်ဒီလည်းပဲသူရဲ့အဝတ်တန်းစာတွေညှို့လာတယ်ကိုရောင်ကိုဝါတွေမိတ်လာတယ်ဂျိုင်းညာနေပြီးတော့ချွေးတွေပါတွေထွက်လာတယ်ဒါမျိုးတွေဖြစ်လာပြီဆိုလို့ဒီနဲ့မကြခင်စွတည်တော့မယ်ဆိုတဲ့အရေးလက္ခဏာတွေပေါ့သင်္ကေတတွေရှိလို့ဆိုတော့ပေါ့ဗျအဲ့တော့စစ်ကြမင်းကြီးကကြည်ခိုင်းထားတယ်ဆိုတာအခြားမင်းကြည်ခိုင်းထားတာမဟုတ်ဘူးသူကာမဂုဏ်အာယုန်တွေနဲ့မေမောသူတေမာကိုမတိဘဲနဲ့နေမှာစိုးလို့မင်းချင်းတရားကိုခံပြီးတော့အဲ့ဒီလိုစောင့်ကြည့်ခိုင်းအဲ့ဒီလိုလာပြီးတော့တော်ဥတင်တယ်ဆိုတဲ့ခိုင်တော့မင်းတရားကကဲဒါဆိုလို့ရှိရင်ငါမကြခင်နိုင်ရဆိုင်ရတော့မယ်ဆိုတော့ဘာလို့တလဲလို့ဆိုတော့မူကြီးမကြီးကြီးခေါ်တယ်ဒါကြီးရဏကိုလည်းပဲခေါ်ဒီကနေ့ကစပြီးတော့အနေနဲ့လွှဲပြောင်းမယ်ယာတုလွှဲပြောင်းမယ်ဆိုပြီးတော့တရေဝန်ပေါ့အဲ့ဒီမှာလွှဲပြောင်းပြီးတော့စစ်ကြမင်းကြီးဟာကိုယ့်ရဲ့တပိတ်ပရိခရာသင်္ကန်းကိုထမ်းပြီးတော့တောထွက်သွားတယ်ဒီကနေ့တတိတံဝကရလာပြီမကတိဝမင်းကြီးလို့နော်ခေါင်းပေါ်မှာဆံမြူတစ်ချောင်းအမြဲတမ်းဆံရိပ်ပေးနေတဲ့ဆိုင်သမားကတွေ့လို့တော်ဥဒ္ဒနဲ့ခါမှာတံဝကရပြီးတော့
tuတိုင်းပြည်နဲ့ချင်းနှန်းကိုတာကြီးကိုအပ်ပြီးတော့တောထွက်သွားတယ်လို့မျိုးပေါ့စိတ်ချမင်းရလည်းပဲဒီတိုင်းတာကြီးကိုခေါ်တိုင်းပြည်အပ်ပြီးတော့သူလည်းပဲယတိယဟဝတ်ပြီးတော့တောထွက်သွားလို့မကြာသေးဘူးတပတ်နှစ်ပတ်လောက်နေတော့သူထားခဲ့တဲ့စစ်ကြာရဏကြီးကသူ့သားချက်ထက်မှပျောက်သွားတယ်ပျောက်သွားတဲ့အခါကျတော့တားဖြစ်တဲ့ပုဂ္ဂိုလ်ကစိတ်ဆင်းရဲတဲ့ပုံနဲ့တော့ကရတယ်ဟာအဖေထားရတဲ့စစ်ကြာရဏကြီးတော့ပျောက်သွားပြီဘယ်သူများယူသွားတာလဲပေါ့လေငါများဗာများလုံးမိလေလို့ငါကြောင့်များပျောက်သွားတာလားစသည်အပြင်အဲ့ဒီလိုတော့ကတွေဖြစ်ကြရောက်အကြီးကျယ်ရတော့မဖြစ်ဘူးဆိုပြီးတော့သူ့အဖေကိုတော်ရဲလိုက်ပြီအဖေတလို့ပဲစစ်ကြာရဏကြီးပျောက်သွားပြီအဲ့ဒါဘယ်လိုလုပ်ရမလဲဆိုတော့သူ့ဖေကပြောပြအေးတဲ့စစ်ကြာရဏဆိုတာကမိဘကသားသမီးတွေကိုအမွေပေးတယ်လို့ပေးလို့ရတဲ့အရာမျိုးမဟုတ်ဘူးစစ်ကြာမင်းအကျင့်ကိုကျင့်မှဒီစစ်ကြာရဏဆိုတာရနိုင်တယ်ပေါ့စစ်ကြာမင်းဆိုတာဖြစ်နိုင်တယ်ဒါကအဲ့တော့စစ်ကြာရဏဟာအဲ့ဒီလိုပဲကွဲပြောင်းယူထုံးစံရှိတယ်တကယ်လို့မင်းစစ်ကြာမင်းဖြစ်ချင်ရင်ဒီစစ်ကြာရဏကိုပိုင်ဆိုင်ခြင်းနဲ့ဆိုလို့ရှိရင်တော့မင်းဒီအကျင့်စစ်ကြာမင်းရဲ့ကျင့်ဝတ်တွေကိုကျင့်သုံးရမယ်ဆိုပြီးတော့သူရဖခင်ပြီးတော့ရသေးကြီးကနေပြီးဩဝါဒပေးပြီးတော့ပြန်လာအဲ့တော့ရသေးကြီးမိန်ကြတဲ့စစ်ကြာမင်းကျင့်ဝတ်ကလည်းပဲမှတ်သားစရာကောင်းတဲ့အတွက်ကြောင့်မလို့ဦးဇင်းထုံးလို့ပြီးတော့ပြောပြမများပါစစ်ကြာမင်းကျင့်စဉ်ပေါ့လေဒါတော့စစ်ကြာမင်းဆိုတာကတော့ဒီကမ္ဘာလောကမှာကတော့တကူဩဇာအာဏာအကြီးမားဆုံးပေါ့ဒါဒီနေ့ခေတ်ဆိုလို့ရှိရင်တော့ကုလသမဂ္ဂရှားတူးချုပ်လို့နေရာမျိုးပေါ့သူတိတ်ကြီးတဲ့ຢာလို့မရှိတော့ဒါကိုနမူနာယူပြီးတော့ဘယ်လိုမှတ်သားရမလဲလို့ဆိုရင်တိုင်းပြည်မှာထိတ်တန့်ကျတဲ့ယာတုအာဏာဂုံပါဝါတွေနဲ့ပြည့်စုံရင်းနဲ့ဆိုလို့ရှိရင်သူနဲ့ထိုက်တန်တဲ့အကျင့်တရားတွေရှိရမယ်ဆိုတဲ့သင်ခန်းစာမျိုးကိုဒီကနေပေးလိုက်မယ်အဲ့တော့စိတ်ချမင်းကျင့်ဝတ်ဆိုနံပါတ်1ဘာပြောတယ်လို့ဆိုလို့ရှိရင်ဓမ္မနိတ္တယဓမ္မကိုအမိပြုပြီးတော့ဓမ္မတက္ကရံတော်ဓမ္မကိုအယောသေးပြုပြီးတော့ဓမ္မကရံတော်ဓမ္မကိုအလေးလိုပြုပြီးတော့ဓမ္မိကံတရားနဲ့လျော်ညီစွာရခာဝရဏတော်ဂုတ်တိစံရှောင်းမှုအကာအကွယ်ပေးမှုဆိုတဲ့ဒီမှုတွေကိုတာဝိတဟတုစီရင်ပေးကြရတယ်စစ်ကြာမင်းကဒီမိမိရဲ့တိုင်းပြည်မှာရှိကြတယ်ရှိကြရဟန်းပုံလားတွေလည်းရှိမယ်တတိတွေလည်းရှိမယ်သူစင်းရဲတွေလည်းရှိမယ်ဒါကုံတယ်တွေလည်းရှိမယ်လေလုံးလက်စားအကုန်လုံးရှိမှာပေါ့သိရှိတဲ့မဲ့တော်ဝါရီအကုန်လုံးပေါ့ကိုတိုင်းပြည်မှာရှိကြတယ်သိရှိတဲ့မဲ့တတော်ဝါရီအပေါ်မှာတရားနဲ့အညီနံပါတ်1ကတော့စောင့်ရှောက်မှုပေးကြရမယ်အဲ့ဒါနဲ့ညီမှာစိတ်ချရတာဖြစ်နိုင်ပြီပေါ့စိတ်ချမင်းဖြစ်နိုင်ဒီညမှာဓမ္မနိတ္တရတော့တာမန်လေးပဲပြောတာပေါ့ဓမ္မဆိုတဲ့ညမှာတခြားထူးမစင်းစားပါနဲ့ကဘာဥကာလမှာကတော့အလုံးကုသလကာမပဋ္ဌာတရား10ပါးလို့ပဲမှတ်လိုက်ပါအလုံးတည်ပြီးကြဖြစ်တဲ့ကာယကံကာယဒုစရိုက်3ပါးရှောင်ကြရမယ်ပါဏာတိပါဒအာဒိနာဒါနကာမိတုမိစ္ဆာစာဒါကာယကံ3ပါးမယ်နောက်တစ်ခါဝစီကံ4ပါးဘုဒ္ဓဝါဒပိတုနာဝါစာပရုဒ္ဓဝါစာတမ္ပဖလပဝါစာဝစီကံ4ပါးရှောင်ရမယ်နောက်တစ်ခါအဘိဇာပြပါကမိစ္ဆာဒိဋ္ဌိဘိဇာဆိုတာကတော့သူတို့ကကြီးပွားတာမနာလိုတာပေါ့အောင်မြင်တာဆိုလို့ရှိရင်မနာလိုတာမျိုးအဘိဇာလို့ပြောဗျာပါဒဆိုတာကတော့သူတို့ပစ္စည်းရောက်နေကျန်တာမျိုးဗျာပါဒတရားကိုကောက်တော့ဒေါသရတယ်မိစ္ဆာဒိဋ္ဌိဆိုတာကတော့ဇရဏ3ပါးနဲ့ကံရဲ့ကျိုးကိုမယုံကြည်ကြဘူးပေါ့အဲ့ဒီဒုစရိုက်တရား10ပါးနဲ့ဒီဒုစရိုက်တရား10ပါးနဲ့အညီတဲ့မိမိတိုင်းပြည်မှာရှိကြတဲ့သိရှိတဲ့မဲ့တတ္တဝါအလုံးရဲ့ပုံမှာလုံးလုံးချုံကာကွယ်စောင့်ရှောက်မှုပေးကြရမယ်ဒါကနံပါတ်1နောက်နံပါတ်2ကဘာပြောတယ်လို့ဆိုလို့ရှိရင်မာသတိတတဝိစီတိအဓမ္မကာရောတထာတဲ့စေတဝိစီတိတိုင်းနဲ့အဓမ္မကာရောတရားနဲ့မလျောတဲ့
တရားနဲ့ဆန့်ကျင်ဘက်ဖြစ်တဲ့တနည်းအားဖြင့်မတရားတဲ့အမှုတွေကိုမလွန်ကျူးစာကြနေတယ်မလွန်ကျူးဆိုတော့ကိုယ်ကိုယ်တိုင်လဲပဲမလွန်ကျူးနေတိုင်းသူပြည်သားတွေကိုလည်းပဲမလွန်ကျူးစေတယ်ပေါ့ကိုယ်ကိုယ်တိုင်လည်းပဲတရားဥပဒေနဲ့ညီရမယ်တိုင်းသူပြည်သားတွေကိုလည်းပဲတရားဥပဒေပေါင်းတော့မှာပဲဒုစရိုက်မှုတွေမကောင်းမှုတွေကိုလွန်ကျူးမရှိအောင်ဥပဒေချမှတ်ပြီးတော့မှတိုင်းပြည်အုပ်ချုပ်အောင်အဲ့ဒါနံပါတ်1ပေါ့နောက်တစ်ခါနံပါတ်3ကျတော့ဒန္တဝိဇိတေအနောအတုတေတင်္စာတနုဒနမတောပတိယတိတတ္တချစ်တာတဲ့ဝိဇိတေတိုင်းနိုင်ငံ၌ဒေသံစာထိုတိုင်းသူပြည်သားလူများတို့အားဒနံပစ္စည်းဥစ္စာကိုအနုပတိယတိသင်လျောအောင်စီရင်ဆောင်ရွက်ပေးကြရမယ်ဆိုလိုတာကတော့လူရဲလို့ဖြစ်လာရပြီဆိုလို့ရှိရင်တော့လူတိုင်းကိုဘယ်လိုလဲစာဝတ်နေအဓိကတွေစာဝတ်နေပြည်စုံနေဆိုလို့ရှိရင်ဘယ်သူမှဘာမှမကောင်းမှုဒုစရိုက်အကုသိုလ်ကိုမလွန်ကျူးကြဒီကနေ့မကောင်းမှုအကုသိုလ်ဒုစရိုက်တွေကိုလွန်ကျူးနေကြတာစာဝတ်နေမပြည်စုံနေကြလူတက်ပြီးတော့ပစ္စည်းဥစ္စာတွေလူရကြတယ်တယောက်နဲ့တယောက်လိန်ညာလှည့်ပြားပြီးတော့မှပစ္စည်းဥစ္စာတွေယူရတယ်ဆိုတာစာဝတ်နေမပြည်စုံလို့မလို့ဒီမကောင်းမှုတွေကိုလွန်ကျူးကြတာအဲ့ဒီလိုမကောင်းမှုအကုသိုလ်ဒုစရိုက်တွေတိုင်းပြည်မှာမဖြစ်ရတဲ့အခြေခံအကြဆုံးချက်ကစာဝတ်နေပြည်စုံအောင်နဲ့ဆင်းရဲသားတွေကိုလည်းပဲဆင်းရဲသားတွေတော့ပေါ့ထောက်ပံ့ခြင်းတွေပါတွေအမတော်ကြီးတွေပါတွေဒီလိုစီမံပြီးတော့မှဆောင်ရွက်ပေးကြရမယ်ဒါကတော့နံပါတ်3နောက်တစ်ခါနံပါတ်4ကျတော့ဘာပြောသလဲလို့ဆိုရင်တာတဝိဇိတေသမဏပြမနောမတ္တပမာဒပတိဝိရတခန္တီသောရစေနိဝိထာဧကမတ္တနန္တမေတိဧကမတ္တနံသမတိတိုင်းပြည်မှာရှိကြတဲ့ရှင်ယဟန်တွေတခါတလေကြတော့ရှင်ယဟန်တွေလည်းပဲကိုကျင့်ရမယ့်တရားတွေကိုမကျင့်ဘဲနဲ့ဆိုကြပါစို့ကန္တဒုရဥပဒနာဒုရကိုလုပ်ရမယ့်အလုပ်တွေကိုမလုပ်ဖ ೇನೆ လူတွေလုပ်နေတဲ့ဦးဇင်းတို့ဗမာပြည်ပြောပဲဆိုလို့ရင်နှလုံးရောင်းတာတော့သုံးလုံးရတာတော့ဘေးရင်ဟောတာတော့ဆေးကူတာတော့စသည်အဖြစ်ဒါမျိုးတွေပေါ့အဲ့ဒီလိုကိုလုပ်ရမယ့်အလုပ်တွေကိုမလုပ်ဖ ೇನೆ မိမိလျော်မဆိုင်တဲ့အလုပ်တွေကိုလုပ်နေမယ်ဆိုလို့ရှိရင်လည်းအဲ့ဒါတွေကိုတိမှတ်ပေးရပြီရဟန်းတော်တွေအတိတရားရလာအောင်ကိုကျင့်ရမယ်ကိုကျင့်ဝတ်တရားနဲ့အညီကျင့်သုံးပြီးတော့နေထိုင်ကြအောင်ပြုလုပ်ပေးရပြီခန္တီတော်ရစေနိဝိထာဧကမတ္တနံဓမိတိတယောက်နဲ့တယောက်တခါလေကြတော့ရဟန်းတော်တွေတန်ခါတော်ချင်းချင်းကတဲ့တော့တိမခံကြဘူးအပြန်ပုတ်ခတ်ဆွဲပြောဆိုဒါမျိုးတွေဖြစ်လာရမယ်ဆိုလို့ရှိရင်လည်းတစ်ပါးနဲ့တစ်ပါးတီးခံကြအောင်နဲ့ဆုံးမပေးရမယ်ဖြောင်းရပေးရမယ်အမှုအတိကရုံးတွေပေါ်ပေါက်လာပြီဆိုလို့ရှိရင်လည်းအဲ့ဒီအတိကရုံးတွေကိုငြိမ်းအေးအောင်လုပ်ပေးကြရမယ်နောက်တစ်ခါနံပါတ်5ကတော့ဒီကာလီနကံလံဥပဒံမိတ်တောဝပရိပုစေယတိပရိဂနေယတိကိဉ္ဗန္တိကုသလံကိဉ္ဗန္တိအကုသလံအဲ့ဒီယဟန်သံဃာတော်တွေကိုအခါခွန့်သင်နိုင်နဲ့ချင်းကပ်ပြီးတော့ဘာလုပ်ကြရမလဲဆိုမေးကြရတယ်ဘာမေးရမှာလဲလို့ဆိုတော့ကိဉ္ဗန္တိကုသလံကုသိုလ်ကောင်းမှုဆိုတာဗာများလဲအရှင်ဘုရားကိဉ္ဗန္တိအကုသလံမကောင်းမှုအကုသိုလ်ဆိုတာဘယ်လိုဟာမျိုးလဲရှင်ဘုရားကိဉ္တာဝဇံအပြစ်ရှိတဲ့အရာဆိုတာဘယ်လိုဟာမျိုးလဲရှင်ဘုရားကိဉ္အနာဝဇံအပြစ်ကင်းတဲ့အမှုဆိုတာကိုဘယ်လိုအမှုမျိုးလဲဘုရားကိဉ္သေဝိတ္တဗံဘယ်လိုအရာမျိုးတွေကိုတပည့်တော်တို့မိဝဲစိတ်ကသက်သလဲကိဉ္နသေဝိတ္တဗံဘယ်လိုအရာမျိုးတွေကိုတပည့်တော်တို့ရှောင်ကျင်တဲ့သလဲကိဉ္မေကရဏီယံဒီဃရတံအာဟိတယဒုက္ခယအတ္တဘယ်လိုအကျင့်တွေကိုဘယ်လိုအမှုတွေကိုတပည့်တော်တို့ပြုကြမယ်ဆိုရင်ပစ္စုပန်ဘဝမာယောသန္တရာဘဝမှာဆင်းရဲဒုက္ခရောက်ကြမလဲဘယ်လိုအကျင့်တွေကိုကျင့်ကြမယ်ဆိုလို့ရှိရင်ပစ္စုပန်မာယောသန္တရာမှာဘယ်လိုကောင်းကျိုးချမ်းသာတွေကိုတပည့်တော်တို့ခံစားရမလဲစတဲ့အဖြစ်အဲ့ဒီလိုလိုရင်းပြောရင်တော့ကောင်းမှုနဲ့မကောင်းမှုဒီနှစ်ခုပေါ့နော်လှုပ်တဲ့နဲ့မလှုပ်တဲ့တာကိုအဲ့ဒီယဟန်သံဃာတော်တွေထံချင်းကပ်ပြီးတော့မေးမြန်းကြပါမေးမြန်းပြီးတော့မှယ
ယဟန္တာရမိတ်ကြားတဲ့မိတ်ကြားခြင်းနဲ့ဒီတိုင်းပြည်ကိုအုပ်ချုပ်ဖို့အဲ့ဒါက၅ခုပဲရှိစစ်ကြမင်းကျင့်ဝတ်၅ပါးဆိုပြီးတော့အဲ့ဒီစက္ကဝတိတုတ်တံမှာမြတ်စွာဘုရားဟောကြားတတ်တယ်အေးတဲ့စစ်ကြမင်းကျင့်ရမယ်တရားကတော့ဒီ၅ပါးပဲငါသားရမင်းစစ်ကြရနာပျောက်သွားတာကြီးပြန်ပြီးတော့ရခြင်းလေဆိုလို့ရှိရင်ဒီတိုင်းမြင်ကျင့်သုံးပါတိုင်းပြည်အုပ်ချုပ်မလို့ပါဆိုပြီးတော့အဲ့ဒီလိုမှားလိုက်လို့တပ်ပြတူကပြန်လာပြီးတော့ဖာခမီးတော်မှားတဲ့အတိုင်းပဲကျင့်သုံးနေတိုင်းတဲ့အခါမှာမကြာခင်မှာပဲပျောက်သွားတဲ့စစ်ကြရနာကြီးပြန်ပြီးတော့ရလာတယ်လို့ဆိုကြပါစို့အဲဒီစစ်ကြရနာမင်းလက်ထက်မှာလူတို့ရဲ့သက်တမ်းဟာ8000ရှိတယ်အဲဒီလိုပဲဒီစစ်ကြရနာမင်းလည်းပဲနှစ်ပေါင်းများစွာနေနှစ်ပေါင်းများလည်းမျိုးတေကာနေပြီဆိုလို့ရှိရင်သူ့ရဲ့သားဖြစ်တဲ့ပုဂ္ဂိုလ်ကိုအယိုက်ရလွဲဒီကျင့်ဝတ်ဒီကျင့်စစ်ကြမင်းဖြစ်ခြင်းဆိုပြီးတော့မှားပြီးတော့ဒီလိုပဲသွားပြန်အဲ့ဒီနည်းနဲ့80တိုင်အောင်စစ်ကြမင်းတွေဟာဒီလူလောကမှာပေါ်ပေါက်လာခဲ့တယ်ပေါ့အဲ့ဒီစစ်ကြရနာမင်းလက်ထက်မှာလည်းဘာမှအမှုပြဿနာပေါ့နော်ခုနကလိုတိုက်ပြည်မှာလည်းလူတွေအားလုံးဟာတည်တည်ငြိမ်ငြိမ်အေးအေးချမ်းချမ်းနဲ့နေကြတယ်ရာဇဝတ်မှုတွေလည်းမရှိကြဘူးကိုကျင်တရားလည်းကောင်းကြတယ်ဆိုတော့ဒါကိုရွှေခစ်လို့ပြောတော့အေးအေးချမ်းချမ်းတည်တည်ငြိမ်ငြိမ်နဲ့ကုန်းမိသားစုနဲ့ကိုပျော်ပျော်ရွှင်ရွှင်နေရတယ်ဆိုလို့ရှိရင်ဒါလူတိုင်းရဲ့မျှော်လင့်ချက်ဟာဒါပဲဒီနေ့ကဘာလူသားတွေတမောင်းခွန်တော်ရောခြိတက်နေကြတာလည်းပဲဒီလိုမျှော်လင့်ချက်နဲ့ခြိတက်နေကြတာပဲအဲ့လူသားတွေရဲ့လောဘဒေါသဘောဟအလျောက်ဘလို့မှဟန်ကျက်မကြီးလို့ဒီလိုထိနေကြတော့လည်းဟိုဘက်ကနေအဲ့တော့ပဲနေတော့ဥကထောင်းတယ်ဥနေလိုက်ပြန်တော့ဘေးကထောင်းတယ်ဆိုတဲ့ဟန်ကျက်ကမကြီးနိုင်တော့ဒီကဘာလောကကြီးမှာ disorder ဖြစ်တော့ကစင်ကလျာနေပြဿနာပေါင်းတောင်းလျှောက်တောင်းနေဖြစ်နေကြဒါပါတော့အဲ့ဒီလိုစစ်ကြရနာမင်းတို့ခေတ်ဆက်ဆက်အုပ်ချုပ်ပြီးတော့လာကြတာ80မြောက်ရောက်တဲ့အခါကျတော့80မြောက်စစ်ကြရနာမင်းမှာအာဏာจิตတစ်ခုပေါ်ပေါက်လာတယ်သူရဲ့အာဏာจิตကဘာလဲလို့ဆိုတဲ့အခါကျတော့ထုံးစံအတိုင်းပဲပေါ့ဖာကမီတော်ယတိယဟဝပြီးတော့တောထွက်သွားသူ့ကိုယာရုအပ်ပြီးတော့ထားသွားတဲ့အခါမှာထုံးစံအတိုင်းပဲစစ်ကြရနာကြီးပျောက်သွားတယ်ပျောက်သွားပြီမဲ့လေပဲအဲ့ဒီပျောက်သွားတာကိုပြန်ပြီးတော့ရအောင်ပေါ့စစ်ကြံပြင်းကျင့်ဝတ်တွေကိုလိုက်ပြီးတော့မမေးဘူးတဲ့သူအဲ့ဒီနောသံခောရာဇတိဥပသံဂမိတောအရိယံစစ်ကဝတ္တိဝတ္တံပု္စီစစ်ကြရနာပြန်ရတဲ့အကျင့်စစ်ကြံမင်းဖြစ်တဲ့အကျင့်တွေကိုသူမမေးဘူးဒါသူ့ရဲ့ချွေးရမမေးဘဲနဲ့ဘာလို့တလဲလို့ဆိုရင်တော့သမတင်းနေဝတုတ္တံစနဗရံပတတတိသူ့သဘောအတိုင်းပဲတိုင်းသူပြည်သားတွေကိုအုပ်ချုပ်တယ်သူနည်းသူဟန်နဲ့ပေါ့ရှင်းမင်းရဲ့အစဉ်စစ်တွေကိုမမေးတော့ဘူးလိုက်မနာမနေတော့ဘူးသူကောင်းဝင်ထင်တယ်လို့ပဲတိုင်းပြည်အုပ်ချုပ်လာတဲ့အခါကျတော့စစ်ကြမင်းကျင့်ဝတ်နေပြီးအုပ်ချုပ်တော့ကတော့တိုင်းပြည်ကတည်တည်ငြိမ်ငြိမ်အေးအေးဆေးဆေးနဲ့ရာဇဝတ်မှုတွေမရှိဖြစ်ဒါပေမဲ့သူကအဲ့ဒီလိုအကျင့်တွေမကျင့်ဘဲနဲ့အုပ်ချုပ်လာတဲ့အခါကျတော့ရှိနေတော့မညီတော်ဘူးပေါ့ဘုရုံးကတိုင်းပြည်ကတာတာရရှိတယ်သူ့လက်ထက်ကျတော့တိုင်းပြည်ကအေးချမ်းတည်ငြိမ်မှုမရှိတော့ဒါမျိုးတွေဖြစ်လာဘုရုံးကရာဇဝတ်မှုတွေမရှိဘူးသူ့လက်ထက်ကျတော့ရာဇဝတ်မှုတွေပေါ်လာတယ်ဒါမျိုးတွေဖြစ်လာတဲ့အခါကျတော့သူ့ရဲ့မူးကြီးတွေမတ်ကြီးတွေဝင်ကြီးတွေကနေပြီးတော့အကြံပေးကြတယ်အရှင်မတရားဒီလိုမနေနဲ့သွားလေပြီးဖြစ်တဲ့ဖာခမီးတော်ထံကိုသွားပြီးတော့စစ်ကြံမင်းကျင့်ဝတ်အကြောင်းလေးတွေဘာလေးတွေသွားပြီးတော့မေးပါပတ်ဝန်းကျင်ကနေတိုက်တွန်းတော့မှမတတ်တာတော့သူသွားပြီးတော့မေးရတယ်ဆိုကြမေးပြီးတော့ပြန်လာပြီးတော့လဲမေးတော့မေးတယ်သို့တော့တဲ့ခုနကစစ်ကြံမင်းကြီးကျင့်ရမယ်ကျင့်ဝတ်၅ပါးထဲမှာသူတစ်ခုချွတ်ရွံ့ပြီးပြန်တယ်အဲ့ဒီချွတ်ရွံ့တဲ့ချက်ကဘာလဲလို့ဆိုတော့ဒေသံသုတ္တဝံဓမ္မိကိဉ္စံခောရခဝရဏဂုတ်တိတန္တဝတိနောသခောအတနနံတနမတုပတတိတိုင်းပြည်ကိုတော့သူတရားနဲ့အညီတော့အုပ်ချုပ်တယ်ဒါပေမဲ့ဆင်းရဲသူဆင်းရဲသားတွေကိုပစ္စည်းဥစ္စာတွေထောက်ပံ့နေပြီးကပ်နေစွန့်ကြဲတယ်ဆိုတဲ့ဆင်းရဲသားတွေအတွက်ပေါ့လေအမတော်ကြီးလိုဟာမျိုးသူလုံးမပေးဘူးတဲ့အဲ့ဒီကျင့်ဝတ်တခုသူချွေရမ်းပြီးတယ်ချွေရမ်းပြီးတဲ့အခါကျတော့တိုင်းပြည်မှာဘာဖြစ်လာလဲဆိုတော့ခုနကပြောတဲ့အတိုင်းပဲပေါ့
Adana Dani Anu Napadia Madi, Daliti, Wipona Magamati. Pishio when you didn't talk on a machine kind of scenery bola. Say la solution is someone near to got a balloon, I'm not coming or the time money ja ube. A machine solution or she almost. Someone near to do the jump on la jam. Edma, cool moves to the gazum, Satin Biro. Over la the shit me up, say jammy and let him out. Do your children jibble. Say no, say that you top by yame, a season or two long baby, or cool moves like bola. Como bola gaja or panya, see that piroque, a cool so below shimmy town fall. Shimmy Tayola kind of bottle letters or shimmy as a saving him about Chilo Pola lane. You know, Saja Mishirova, you know, Tanavidi, nothing man solo quarava, so shimmy at the night. The night kind of era solution may not more corner. Yo, busy osari, you do ah. Men go dammy and living Congo sunshine. Tanga level Sunny Valley, Lambo, the Dichajali, loads of it of my Peter Dolai. So that would talk no option, shimmying, I say, no, no. She or she, Dodo to Ochopuma, Loen. I gave you the Asarega de los Hiendario, Topang resolution, the Comusula, Volazia Muro Woody, a good Comioma, the Capian Biro, Piciosa, Topiro, Billy, so do I have beyond any fear. So the child will live a child, ha, shimming and the cocoa of Milushi, Madame Fude, Madame Henry, Piciosa don't be like Didre, the only deal that there is a piano. Error. Coginess, they say, Paul Laya, do was hard as we do live. Remember, nobody knows what we have to see Columina. Colo village in Vision on your Sulati on Yahones. A little actually Chile. Ellie no need and they are me like Cecil Bimia like a semi below so she mean a top one and not. Luria Miana like a shimmy living Matanino. Ah, my dino being no decon Colida. I gave you the cool pumping on that line resolution. The gong now take cool amount of shimmy at the eye of the domain. Eric Hajar Buffaloes and now cool me and Jero de Lobe. Says Mimia Roma Bama to Sula de Mabito, the Haratabi. But that line was she and 2 years ago, the Yazumuri, your lomelo de Lotin. Mahopu and the Holy of Buffalo. I do primary time resolution, do the Pian Chama Bobas, Lenity, Dana, Lenity, Lineari, Level, Garina Jari, the Sama Jari. So, Diniama Alo, Dinganza, Yujapanga, Pietana, Shishin and Nigo. Shishin is Reniama, Pietana, Semiku, Tibu, Lure, Semiku, Tibu, the Semiku, Shishin Naima Dani, the Amuria, the job. Edilomam Ho Penny. Jatana Semius, a Jangia of Jota, a Jandia, Mata Babene, a Chudia will shut out Lolo, Mayahu, the Tengaza, Jatana, the good Chites, Jatana, Bacham Chatales, the Dichaja sunset. Sunset Biroma, Eddie Jatana, you position. Edilomam Penny, a Jandia, my fisherman, a Judia, like Bidoma, Nene and Nene Dilo. Fisherman resolution, the Baluma. Makia and Nine good thing as I Wow, Carava, 50 get a chain. Any done, Makamu does I know you that the Kodiga let the damn in the sky Samayami or Janet Yo. Joanina Jenny, Johnny, one seed, and Muri, one seed, and Nicole, one seed, or Tanka, Luye, to look and the human solution that day. So, Kavama, Dudia Mio, Komu Bilution, that moves the Pimu, Lunkin, Kalama, Oroma, at day. Shut down shade do it that there had to she short channel have a lot to your legend at the late on Tower Jabari. How the Libyans of Yara level hotaga, Bana Dipa, to the Daga, Chuta Inga. Maybe I you doing, I in you lin jin lewe. Pig would joke that at that kaya, Anna Mianley at that dolia, Jimiazadi, Shaunga, Apian, Judi. To the water that she in a cool living novel of Yambiro at that kind of day. That kind of that do we go. Now we don't use singing our living Matla. We follow the Kamala Shima, live about Damuri Chitati.
cái càng công thông mà được lũ làm chuyện đầu mà anh này có cái này sẽ bị rồi mà tất nhiên sẽ mình đi à u đi từ lúc ở chú sẽ đi à phố phố là cái khai cho lũ đi tất nhiên hàng lên về từ suy nghĩ đủ là từ lúc yogi ở trên đi lên về tiêu này tiêu mà đủ rồi u bộ yêu sen lắp bắp mu đi hàng lên về qua chả lại bộ yêu số là vậy hồ lô anh tiêu này tiêu yogi lên về mà qua giờ ở đây xí là lên về đủ về về đủ lên sẽ tao đủ lên sẽ tao yogi le chomo jale du le chora lu ko le chomo la te pi lo ma kwa la ko dan pi nya shi ai ko jin tin nya ko so yong la de akha ma at level 2 la deနောက်ပြီးတော့ယုတ်ရင်ဆင်းအင်္ဂါတွေလည်းပဲနင်းလာတယ်8000ကနေဆင်းသွားလိုက်တာ4000နဲ့ရောက်4000နဲ့ရောက်တော့လည်းပဲဒီမကောင်းမှုဒုစရိုက်တွေကပျောက်သွားတာလို့ဆိုတော့ပဲတဖြည်းဖြည်းပို့ပြီးတော့တိုးလာဖို့ပဲရှိတော့ပေါ့အဲ့တော့ပြဿနာဇင်းမြင့်ကတော့ခုနကဆင်းရဲတဲ့ပြဿနာမောတိတဲ့ပြဿနာမဖြေရှင်းနိုင်တာဆင်းရဲတဲ့ခါကျတော့ခိုးတဲ့ခါကျတော့နောက်မိလို့တမန်လို့တဲ့ခါကျတော့ပြန်ပြီးတော့ခုခံနေတတ်ချင်းဆိုတဲ့အမှုပေါ်ပေါက်လာတယ်နောက်တကခိုးပြန်နေမိတဲ့ခါကျတော့ဘာလို့အသက်ခံမှာကြောက်တော့လိန်လာကြပြန်နေကျွန်တော်မဟုတ်ပါဘူးဗျာကျွန်တော်ကိုယ်ကတော့မဟုတ်ပါဘူးဘာညာပေါ့ဆိုပြီးတော့လိန်ညာပြီးတော့ဖြေဆိုမှုတွေလောက်လာကြတယ်တတရားမြောက်မုသာဝါဒပေါ့အဲ့ဒီလိုမုသာဝါဒလွန်ကျူးတဲ့ကိတ်ကိုရောက်လာတဲ့အခါမှာလူတွေရဲ့တက်တန်းဟာဘယ်လောက်ထိဆင်းသွားတယ်လဲဆိုတော့နောက်ထက်ဝက်ချိုး4000ကနေတဲ့ဆင်းသွားတာ2000တန်းထိရောက်သွားတယ်ယောဂီအစင်းအင်္ဂါတွေလည်းပဲပို့ပြီးတော့နှိမ့်ချရတယ်အဲ့ဒီ2000တန်းရောက်ပြန်တော့လည်းထုံးစံတိုင်းပဲဒီမူကြီးကဆင်းရဲတဲ့ပြဿနာကိုမဖြေရှင်းနိုင်တဲ့အခါကျတော့ဖြစ်မြဲပဲဆင်းရဲတဲ့ခါကျတော့ခိုးပြန်တယ်ခိုးလို့မိတဲ့ခါကျတော့တပ်ပြန်တယ်အတမလို့တော့တချို့လိန်ပြန်တယ်တချို့ကျတော့လောက်လာကြရှင်မြင်ဝင်သွားပြီးတော့ဂုံတိုက်ကြပြန်တယ်ဟာတခိုးကဒီလိုမဟုတ်ဘူးဒီပုဂ္ဂိုလ်ခိုးတာစားတယ်ပြမဟုတ်ဘဲနဲ့လည်းပဲတခိုးမဟုတ်ဘဲနဲ့လည်းပဲတခိုးလောက်တယ်လို့ဂုံတိုက်တဲ့အမှုတွေလွန်ကျူးလာကြပြန်တယ်လူလူရဲ့တက်တန်း2000တန်းမှာပေါ့အဲ့ဒီလို2000တန်းဂုံတိုက်မှုတွေပိတုနာဝါစာလို့စာလို့ပြောတယ်လို့ပြောမယ်ပိတုနာဝါစာခေရောက်လာတဲ့အခါမှာလူလူရဲ့တက်တန်းတွေဆင်းသွားတယ်ဗေတိဆင်းမလဲ1000တန်းအထိရောက်သွားတယ်1000တန်းရောက်တဲ့အခါမှာအသက်တွေလည်းပဲပို့ပြီးတော့တိုးလာကြတယ်ရုပ်ရည်အစင်းအင်္ဂါတွေလည်းပဲပို့ပြီးတော့မှနှိမ့်ကျလာကြတယ်1000တန်းရောက်တော့နောက်ထပ်ဘလို့မကောင်းမှုတွေပေါ်ပေါက်လာကြပြန်တော့လို့ဆိုတော့အဘိဇ္ဇာ1000တန်းမှာအဘိဇ္ဇာဆိုတာကရုပ်ရည်တွေကလည်းတစ်ဖြည်းဖြည်းကွာလာကြပြီတချို့ကရုပ်ရည်ချောမောလှပတယ်တချို့ကရုပ်ရည်ချောမောလှပခြင်းမရှိဘူးဆိုတဲ့အခါကျတော့မလှတဲ့သူတွေကလှတဲ့လူကိုကြည့်လို့မရတော့မလာလို့နော်ဒါမျိုးတွေဖြစ်တာလူဖွဲ့စည်းမှာနောက်ထပ်ပေါ်ပေါက်လာပရဒါရကံဒီအဲ့ဒီတော့ကပရဒါရဆိုတာကသူတစ်ပါးသားမယားကိုပေါ့နော်ပြတ်မှဆိုကဒီနေ့ခေတ်ဖြစ်နေကြတဲ့မတိမ်မှုတွေလည်းပဲပါမှာပေါ့မတိမ်မှုတွေလွန်ကျူးတယ်ဆိုတာကယောဂီချောမောလှပတာတွေကိုမမောလို့လွန်ကျူးတာလည်းပါအခုပရဒါရသူတော်ဘာသားမယားကိုဒီနော်ဖောက်ပြန်ရတယ်ပဲလောလောပဲပြောကြပါဖောက်ပြန်ကြရတယ်ဆိုတဲ့နေရာမှာလည်းပဲဆိုကြပါလို့ကိုလက်ရှိရထားတဲ့ကိုဇနီးမယားခင်မွန်းယောက်ျားထက်တခြားပေါ့နော်သူတော်ဘာယောက်ျားသားမယားကယောဂီအစင်းအင်္ဂါပါညာစသည်အဖြစ်ချောမောတယ်လှပတယ်တာလုံးတယ်ပေါ့အဲ့ဒီလက်ရှိကိုမှပိုင်ဆိုင်ထားတဲ့အရာထက်ပိုပြီးတော့တာလုံးတယ်ဆိုတဲ့အရာတွေအဲ့ဒါတွေကိုမမောပြီးတော့မှအဲ့ဒါတွေကိုခံယူသုံးဆောင်နေကြတယ်အဲ့ဒီအတွက်ကြောင့်မို့လို့ပရဒါရကံတွေကိုလွန်ကျူးလာကြတာဒီနေရာမှာနည်းနည်းလေးပြောစရာရှိတာကပရဒါရနဲ့ကာမိတုမိစ္ဆာစာရဆိုတဲ့ဒီစကားလုံးနှလုံးကသိမပွဲကြပရဒါရဆိုတဲ့ဟာကိုနည်းနည်းအကျဉ်းနည်းမယ်လို့ထင်တယ်သိပြီးတော့မသုံးကြကာမေတုမိစ္ဆာစာရကတော့၅ပါးတိလာထဲမှာထည့်ပြီးတော့မှအမြဲတမ်းလို့ရွတ်ဆိုနေရတဲ့အခါကျတော့အလုံးရင်းနှီးတယ်ပေါ့နော် definition မတူစောင့်ကြည့်လိုက်နိုင်ရမယ် area ချင်းလည်းပဲမတူကြပရဒါရဆိုတာတော့ကာမဂုဏ်ပိုင်ဆိုင်ထားတဲ့ကာမပိုင်လျောက်ချမ်းရှိတဲ့ဇနီးမယားလျောက်ချမ်းနဲ့ဖောက်ပြန်တဲ့ပြစ်မှုမျိုးကိုပရဒါရကံလို့ပြောတယ်
ကာမေတုမိစ္ဆာစာရကျတော့သူ့ရဲ့ area နည်းနည်းလေးကျဲလာတယ်ကျဲလာတဲ့အလျောက် definition ကလည်းပဲဖွင့်ဆိုရတဲ့နေရာမှာနည်းနည်း controversial ဆိုတော့အငင်းပွားစရာလေးတွေလည်းပဲရှိတယ်ပါဠိပုတ်ရဲ့ဆိုလိုရင်းကတော့ကာမေတုမိစ္ဆာစာရကာမေတုဆိုတာကာမဂုဏ်ပေါ့နော်ရူပယုံတတ္တယုံကန္နယရတယုံဖွတ်ထပါယုံဒီကာမဂုဏ်အဲ့ဒါကိုကာမဂုဏ်လို့ဆိုတယ်မိစ္ဆာဆိုတာကမှားမှားယွန်းယွန်းပေါ့အာစာရဆိုတာကပြုကျင့်ရတာဆိုတော့သူ့ရဲ့ area ကပို့ပြီးတော့ကျဲတော့ဒီနေ့ကလည်းပြောမယ်ဆိုလို့ရှိရင် living to together ဆိုတဲ့အမှုကိစ္စတွေလည်းပဲကာမေတုမိစ္ဆာစာရဆိုတဲ့ခေါင်းစဉ်အောက်မှာအကျုံးဝင်တယ်ပေါ့နောက်ပြီးတော့ဒီနေ့ခေတ်ဒီဘန်းစားနေတဲ့ homosexuality လို့ခေါ်မှာပေါ့နော်လိင်တူချင်းလက်ထပ်တယ်ဆိုတဲ့ဟာလေးပဲဒါကာမဂုဏ်ကိုမှားမှားယွန်းယွန်းသူတို့ကျင့်သုံးရသူလည်းပဲဒါကာမေတုမိစ္ဆာစာရဆိုတဲ့ဒီထဲမှာကျုံးဝင်တာသူ area ကကျဲအဲ့တော့ပါဠိစာပေကျမ်းဂန်တွေမှာလာကြတာကတော့အမျိုးမျိုးဖွင့်ဆိုရတယ်ပေါ့လေဖွင့်ဆိုကြတယ်ဆိုလို့ဖွင့်ဆိုကြတဲ့အတိုင်းပြောရမယ်ဆိုလို့ရှိရင်ကာမေတုဆိုတာကတော့ဒီလို sexual ခန္ဓာဆိုတဲ့ကာမဂုဏ်ကိုခံစားကြတယ်ဆိုတဲ့နေရာမှာကိုယ့်ရဲ့သားမယားကလွဲပြီးတော့ဘသူနဲ့မှဘယ်မိန်းကလေးဘယ်ယောက်ျားလေးနဲ့မှမဆက်ဆံတာကအကောင်းဆုံးပေါ့ကာမေတုမိစ္ဆာစာရကလွတ်မပေါ့နော်အဲ့ဒီလိုမဟုတ်ဘူးဆိုလို့ရှိရင်ကာမေတုမိစ္ဆာစာရဆိုတဲ့ခေါင်းစဉ်အောက်မှာအကျုံးဝင်သွားမယ်ဒါကအငင်းပွားစရာရှိတယ်အငင်းပွားစရာရှိတယ်ဆိုတာဒီနေ့ကအနောက်တိုင်းလူနေမှုစနစ်ကိုကြည့်ကြည့်နောက်တိုင်းလူနေမှုစနစ်မှာ living together ဆိုတာကသူရဲ့ယဉ်ကျေးမှုမှာကတော့ထမင်းစားရည်တော့တယ်မိဘတွေက level လက်ခံတယ်အဲ့သူတို့လူဖွဲ့စီအစိုးရကလည်းပဲတရားလက်ခံထားတယ်နောက်ပြီးတော့ကာယကံရှင်ချင်းချင်းလည်းပဲတောင်းနေပြောက်ကြည်လူကြတဲ့သဘောတူလက်ခံကြတယ်ဆိုတော့သူတို့ရဲ့စောရဏကတူသဘောတူပြုကျင့်ရတယ်တောင်းဝင်ကျင်ကလည်းလက်ခံတယ်ဆိုလို့ရှိရင်ဒါကာမေတုမိစ္ဆာစာရမမြောက်နိုင်ဘူးဆိုတဲ့ critical question ပေါ့ကတိကတ္တပေါ့နော်ရှင်းရတော့နည်းနည်းတော့ခက်တာအဲ့ဒီလို complaint မျိုးလည်းပဲရှိတယ်ဆိုတော့ဒီအမှုကိုလုံးတယ်လားမလုံးတယ်ဘူးလားဆိုတဲ့နေရာမှာကာမေတုမြောက်တယ်မမြောက်တယ်ဆိုတာလေးကိုအသာထားအဲ့ဒီရှုထောင့်ကနေမကြည့်ပဲနဲ့တခြားရှုထောင့်ကနေတခုကြည့်အောင်တခြားရှုထောင့်ကဆိုတော့တခြားမဟုတ်ဘူးရသော်ဘုရားကဟောထားတယ်မကောင်းမှုဆိုလို့ရှိရင်မလုပ်ကြနဲ့ကောင်းမှုဆိုလို့ရှိရင်လုပ်ကြလို့တော့မကောင်းမှုဆိုတာပါလေကောင်းမှုဆိုတာပါလေဒါလေးကိုပထမဆုံးရှင်းရှင်းလင်းလင်းနားလည်လိုက်မယ်ဆိုလို့ရှိရင်ဒီလို living together တော့ခုနပြောတဲ့ homosexuality လို့ဆိုတဲ့ဒီကိစ္စတွေလုပ်တယ်လားမလုပ်တယ်ဘူးလားဆိုတဲ့အဖြေဟာရှင်းသွားလိမ့်မယ်ကာမေတုမြောက်ကာမေတုမိစ္ဆာစာရကမြောက်တည်ဖြစ်စီမမြောက်တည်ဖြစ်စီအဲ့တော့မကောင်းမှုဆိုတာကိုဘာနဲ့တိုက်တာလဲခုနကတော့ဟောတာကတော့ဒုစရိုက်တရား10ပါးဟာမကောင်းမှုပဲဒါအချမ်းမြင်ဟောတာဒီတဲ့တစ်ခုစီလိုက်ပြီးတော့ပြောနေမယ်ဆိုရင်ဘယ်လိုနည်းနဲ့မှမဆုံးနိုင်ဒါကြောင့်မို့လို့မကောင်းမှုနဲ့ကောင်းမှုကိုဘယ်လိုနားလည်ကြရမလဲဘယ်လိုခွဲရမလဲလို့ဆိုလို့ရှိရင်မိမိရဲ့ကာယကံဝစီကံကြောင့်ပေါ့မိမိမှာရောသူတစ်ပါးမှာပါအကျိုးထိခိုက်နစ်နာပြီးတော့စိတ်ဆင်းရဲစေနဲ့အလုတ်မှန်လို့မရဘူးမကောင်းမှုပေါ့ဒီလိုအလုတ်မှယူကြရဦးဇင်းဒါလေးကိုထပ်ပြီးတော့ပြန်ပြောမယ်မကောင်းမှုဆိုတာဟာမိမိရဲ့ကိုယ်နဲ့တော့၎င်းနှုတ်နဲ့တော့၎င်းပေါ့လေပြုမှုလိုက်လို့ပြောဆိုလိုက်လို့မိမိမှလည်းပဲအကျိုးစီးပွားတွေထိခိုက်တယ်သူတစ်ပါးမှလည်းပဲအကျိုးစီးပွားတွေထိခိုက်နစ်နာမယ်ဆုံးရှုံးမယ်ဆိုလို့ရှိရင်ဒါဒီမကောင်းဘူးတူတာအဲ့တော့ကုသိုလ်ကောင်းမှုဆိုလို့ရှိရင်ဒါကြောင်းပြန်ပြီးတော့နားလည်လိုက်ပေါ့အဲ့ဒါဆိုလို့ရှိရင်ဗာတိတ်ခါမှုတွေတစ်ခုချင်းလိုက်ပြီးတော့မှတ်နေစရာမလိုအဲ့ဒါဆိုလို့ရှိရင်ကာမေတုခုနက living together ဆိုတဲ့ကိစ္စဒီမိမိရဲ့အကျိုးစီးပွားကိုဆုံးရှုံးနေသလားနစ်နာစေသလားသူတစ်ပါးကိုထိခိုက်စေသလားဆိုတဲ့ရှုထောင့်ကနေသုံးသပ်ကြည့်လိုက်မယ်ဆိုလို့ရှိရင်ဒီအနောက်နိုင်ငံတွေမှာသူတို့ရဲ့ယဉ်ကျေးမှုရခေါလို့တယ်ဟုတ်ပြီအတူတူနေရတယ်သို့တော်လည်းပဲအကြောင်းမတိုက်ဆိုင်လို့မလို့လက်မထပ်ဖြစ်တဲ့အခါကျတော့တချို့မိဘတွေအထူးသဖြင့်အမျိုးသမီးတွေ single mother ကတော့အမေတယောက်တည်းကပဲသားသမီးတွေကိုကျူးစုဆောင်ရှောက်ကြကိုကသားသမီးညာဝင်ပြီးတော့စဉ်းစားကြည့်လေကိုမှအဖေမရှိအဖေဆိုတာကဘယ်သူ
လက်ညှိုးထိုးပြီးတော့ပြရမှာဆိုတဲ့အခါကျတော့သူ့ရဲ့စိတ်ပိုင်းဆိုင်ရာမှာဘယ်လောက်ထိခိုက်မလဲပေါ့နော်ပတ်ဝန်းကျင်ကလည်းပဲဦးဇင်းတို့ဗမာပြည်လို့ရှိရင်ပိုဆိုးတာပေါ့ပိုဆိုးပစ္စည်းပြောတယ်လင်ကောင်မပေါ်ဘဲနဲ့မွေးတဲ့သားပတ်ဝန်းကျင်မှာခေါင်းတော်မဖော်ရဘူးအဲ့တော့ကိုယ့်ရဲ့အပြုမှုတစ်ခုဟာနောက်ထပ်သားတွေသမီးတွေပြောတယ်သားတွေသမီးတွေကိုလည်းပဲစိတ်ပိုင်းဆိုင်ရာစိတ်ရဲ့ဒဏ်ရာတွေကိုရစေတယ်ဒီလိုကလေးတွေလူအဖွဲ့အစည်းမှာများလာပြီဆိုလို့ရှိရင်သူတို့ရဲ့အတွေးခေါ်တွေမှာလည်းရောက်တာအဖေမေဆိုတာဘာမှကြီးလူတင်ကြမလို့သူတို့မဆောင်ကြည့်နိုင်တော့အားရရရင်ဟွာပြူပြီးတော့တို့တွေမွေးလာကြအတွေးခေါ်ကအဲ့ဒီလိုဖြစ်သွားတယ်သူတို့မိဘနေရာရောက်လာတဲ့အခါမှာသူတို့ထက်မလို့တော့တို့မိဘတို့ကလည်းပဲတို့တွေကိုဒီလိုပဲလုပ်ပြီးတော့ပြစ်ထားလိုက်တာတို့လည်းပဲကူးဆိုင်ဆရာမလို့တော့ဘူးဆိုပြီးတော့အဲ့တော့မိဘနဲ့သားသမီးဂျမ်းမှာလည်းပဲဒီလိုပေါ့နော်အမြင်ကြီးမှားလာကြတယ်မိဘနဲ့သားသမီးရဲ့တန်ဖိုးကိုနားမလည်လာကြတော့စိတ်တိုက်ပွဲဆိုင်ရာကြီးယူရွန်းလာကြတယ်ပတ်ဝန်းကျင်ကထိခိုက်လာတယ်အသက်ကြီးလာတဲ့အခါကျတော့စကားပြောပြီးလေအဖေအမေနေမကောင်းလို့ဆေးရုံတက်ရလည်းပဲတွားပြီးတော့မေးဖို့မရဘူးလုံးမအားသေးဘူးသားသမီးတွေဒီလိုပြောကြတယ်ဘယ်လိုဘောဓဘာသာမရှိတဲ့ခါတုန်းကတော့ရိုင်းလာမယ်ဒီလိုထင်ကြတယ်တော်တော်လည်းပဲသူတို့ဖြတ်တန်းခဲ့တဲ့ဘဝကိုကြည့်မယ်ဆိုလို့ရှိရင်သူတို့ကတကယ်ခံစားရတာသူတို့လက်ရှိခံစားနေတဲ့ဆင်းရဲဒုက္ခကိုသူတို့ပဲသိတာသူတို့မသိရသူတို့တော့ကလည်းဖေးမေကဂိမ်းဆိုင်တယ်ဒီတိုင်းပြထားကြတာဆိုတော့ဖေးမေလည်းကြလို့ရှိရင်သူတို့လည်းဂိမ်းဆိုင်တော့ပေါ့ဒါလောကတော့လူဖွဲ့စည်းရဘယ်လောက်ထိခိုက်လာပြီနဲ့လာတာလည်းဆက်ဆုံးရှုံးလာတယ်ပေါ့နော်ဒါတွေကိုတုံးသက်ခြင်းအဖြစ်11 to together ဆိုရင်ဒီကိစ္စဒီကာမေတုမိစ္ဆာစာရကမြောက်တည်ဖြစ်စီမမြောက်တည်ဖြစ်စီမကောင်းမှုဖြစ်တဲ့အတွက်ကြောင့်အားလုံးမလုပ်ကြတာဟာအကောင်းဆုံးပဲလို့ဦးဇင်းတို့ဒါဒီညမှာကဘာဥကာလကပေါ်ပေါ်လာတဲ့အခြေအနေလေးကိုတုံးတက်ပြီးတော့ဦးဇင်းတို့ကောက်ချရသင်္ကန်းစာတွေလည်းယူကြရလူဖွဲ့စည်းတစ်ခုတည်ငြိမ်အောင်တည်ဆောက်ကြတယ်ဆိုတဲ့နေရာမှာဒါတွေဟာအရေးကြီးတယ်လို့ဒီလိုနားလည်ကြအောင်နော်အဲ့တော့ပြောနေတာကတော့လူတို့ရဲ့တက်တန်းတတောင်းရောက်လာတဲ့အခါမှာအဲ့ဒီလိုမကောင်းမှုဒုစရိုက်တွေပရဒါရကံတွေလွန်ကျူးလာကြတယ်လွန်ကျူးလာကြတဲ့အတွက်ကြောင့်မို့လို့ဘာဖြစ်လာကြအောင်ပတ်ဝန်းကျင်မှာအချင်းချင်းတွေပြဿနာတွေများလာတာပေါ့ဆိုကြပါစို့အိမ်တော်ကြီးဖောက်ပြန်ရပြီဆိုတော့ပတ်ဝန်းကျင်ကတည်သွားပြီဆိုတဲ့အခါကျတော့ပထမဦးဆုံးကတော့ကာယကံရှင်လွန်ကျူးတဲ့ပုဂ္ဂိုလ်တွေစိတ်ဆင်းရဲကြတယ်ဒုတိယမိဘတွေအရှိရကြတယ်တတိယအတိုင်းဝိုင်းမှာသူတို့လူတော်မတွေ့တော့ပတ်ဝန်းကျင်တကူလာပြီးရှုံချကြတယ်ကြည့်ရကြဘာဖြစ်လို့ဆိုအဲ့ဒီတော့သူတို့ကသူတော်ကောင်းကြီးကထုံးကနေတဲ့အချိန်ကြီးတလင်တမြတ်စနေပဲဆိုကြပါတော့ဒါကတန်ဖိုးထားပြီးတော့ကျင့်သုံးနေကြတဲ့အခါမှာဒီဖောက်ပြန်မှုတွေလွန်ကျူးလာကြတဲ့အခါကျတော့အဲ့တော့ကာယကံရှင်ကိုယ်တိုင်လည်းပဲစိတ်ဆင်းရဲတယ်အကျိုးတွေဆုံးရှုံးနေဒုတိယမိမိနဲ့တက်ဆိုင်တဲ့မိဘတွေဆရာသမားတွေလည်းပဲစိတ်တော်ကတွေရောက်ကြရတယ်နောက်တတိယကုပတ်ဝန်းကျင်ကိုပါထိခိုက်လာတယ်ဒီလိုဖြစ်လာကြအဲ့ဒီလိုပေါ့နော်အကျိုးဆက်တွေကိုမှန်းကြည့်လိုက်မယ်ဆိုလို့ရှိရင်ဒါတွေဟာတိုးတိုးရှောင်ကျင်ရမယ်အပူတွေပါလားရှောင်ကျင်တဲ့အရာမျိုးတွေပါလားအလုံးနားလည်ကြအောင်အဲ့ဒီလိုနဲ့တဖြည်းဖြည်းဆော့ရုပ်လာတဲ့အခါမှာဘယ်ထိရောက်သွားကြတယ်လို့ဆိုလို့ရှိရင်တတောင်းတန်းမှာယေတေတတံဒုပလဝန္နဒုပန္နတိဝန္နဝန္တိတတပိဆိုင်သောပရိတန္တာရိတုသာရိကံအပိစိတုအဲ့ဒီလိုတဲ့ပရဒါရကံဒီကာမိတုမိစ္ဆာဇာရကံဒီကိုတဖြည်းဖြည်းလွန်ကျူးလာကြတဲ့အခါမှာဘာဖြစ်လဲမြတ်စွာဘုရားကလည်းပဲဒါနဲ့ပတ်သက်ပြီးတော့ဟောပြောတာရှိသေးတယ်မိစ္ဆာဇာရကျူးလွန်ကလည်းမုံညာသူများရန်သူပွား၍ရှားပါလက်တိတ်ချမ်းသာစိတ်၏ကာမေတုမိစ္ဆာဇာရကလွန်ကျူးတဲ့ပုဂ္ဂိုလ်တွေဟာလူမုံများတယ်ဟုတ်တယ်ဒါဆိုတော့ပစ္စုပ္ပန်မှာကြည့်လို့ရှိရင်ဒါသိတာပဲမြတ်စွာဘုရားကဟိုးတယ်လို့ခေါ်ဟုတ်တယ်လေကိုယ့်ရဲ့တမီးပဲပြောကိုယ့်ရဲ့ဇနီးမယားပြောကိုလာပြီးတော့ဖောက်ပြန်ရပြီဆိုမှတော့သူ့ရဲ့အတိုင်းအဝန်တစ်ခုလုံးကသူ့ကိုရန်သူလို့ဆက်ဆံရမှာပေါ့လူမုံများတယ်ရန်သူလည်းပဲများတယ်နောက်ပြီးတော့ရှားပါလက်တိတ်ချမ်းသာစိတ်၏အဲ့ဒီလိုပုဂ္ဂိုလ်မျိုးလူအတိုင်းဝိုင်းနဲ့မဆန့်တဲ့ပုဂ္ဂိုလ်မျိုးကဘယ်လို့မှရှိတဲ့ဥစ္စာရှားလို့မရဘူးလေလူတော်တို့မှမတိုးရတော့ဘူးစီဝါဥစ္စာပေါ်တင်နေရှားဖို့ဖွေးဖို့မလွယ်တော့ဘူးအဲ့ဒါကြောင့်မလို့သူလည်းကိုယ်လည်းပဲစိတ်ဆင်းရဲတယ်စိတ်လည်းပဲစိတ်ဆင်းရဲတယ်အဋ္ဌိပန္တုမျိုးယုခါက
ဒါကတော့တမန်ဘောကတန်တရာလောကကိုပြောပြတာတကယ်လို့ဒီဘဝကနေသေပြီးတော့သွားကြရမယ်တမန်လောကနောက်ဘဝရောက်ပြန်တော့လည်းပဲတဲ့အဋ္ဌိပန်းတို့မျိုးယုခါကမျိုးသမီးတွေဖြစ်တတ်တယ်ဟိုမြောက်ဒီမြောက်ဒီနေ့ကတော့ဂေးလို့ခေါ်အဲ့လိုပုဂ္ဂိုလ်တွေဖြစ်တတ်တယ်နောက်ပြီးတော့အမျိုးယုရုပ်ညံ့တဲ့အမျိုးမှလူသွားပြီးတော့ဖြစ်တတ်တယ်ဆိုတော့အမျိုးတွေဆိုတာဒီနေ့ခေတ်လို့ပြောမယ်ဆိုလို့ရှိရင်ပြည်စာမျိုးယုတို့ဟာမျိုးမှာပေါ့အဲ့လိုမှသွားပြီးတော့ဖြစ်တတ်တယ်နောက်တစ်ခါမျက်နာမလားအရှိရလျက်ရူပအိန္ဒြေရွှင်သွေချွတ်သိမ်းဆိုရင်များစွာချစ်သူပွားသည်ရှောင်းကအပြန်အကျိုးဒီဘဝမှာကာမေတုမိစ္ဆာဇာရကံပရဒါရကံလွန်ကျူးတဲ့ပုဂ္ဂိုလ်ဖြစ်လျက်ဘဝတိုင်းမှာကိုယ့်ရဲ့ချစ်သူနဲ့ဘယ်တော့မှမဆုံးသေးရဘူးချစ်သူနဲ့ကိုယ်ကွင်းရမှာပေါ့အဲကြောင့်ဖြစ်လျက်ဘဝမှာကိုယ့်ရဲ့ချစ်သူနဲ့ပေါင်းတင်ဆက်ဆံကျင်ကြတယ်ဆိုလို့ရှိရင်ဒီလိုအမှုမျိုးကိုတို့တွေရှောင်ရရမယ်လို့ပစ္စုပန်ဘဝတကူနဲ့မကြည့်ဘဲနဲ့တန်ត្រာအရှိကိုကြည့်ပြီးတော့မှထိန်ထိန်တိမ့်တိမ့်နေကြထိုင်ကြပြုမှုကျင့်ကြံရမယ်ကောင်းပြီလူတို့ရဲ့တက်တန်းတစ်တောင်းမှာအဲ့ဒီလိုဒီအမှုတွေထူပြောလာတော့တဖြည်းဖြည်းဆုပ်ယုတ်သွားတယ်ဘယ်လောက်ထိဆုပ်အနှစ်9000တန်းကိုထုတ်ဝက်ကျသွားတယ်အနှစ်9000တန်းတဲ့ကမှာပါဠိပေါ်လာတယ်လေကြောင်းရောက်ကျန်ကျန်တန်းတန်းဆေးတဲ့ပရုသဝါစာဆိုတဲ့အမှုမျိုးတွေပေါ်လာတယ်ဘာမှအကျိုးမရှိရေမြအဖတ်မြပေါ့နော်ဟိုလူအတင်းပြောဒီလူအတင်းပြောဆိုရင်ဒီလိုတန်ဖတ်ပလပဝါစာမကောင်းမှုဒုစရိုက်တွေပေါ်ပေါက်လာပြန်တယ်ပေါ်ပေါက်လာတဲ့အခါတက်တန်းဆင်းသွားပြန်တယ်ဘယ်ထိဆင်းမလဲ2500တန်းကိုရောက်သွားတယ်နှစ်2500တန်းမှာဘာတွေထပ်ပြီးတော့မကောင်းမှုတွေပေါ်ပေါက်လာပြန်တယ်အဘိဓါတယောက်နဲ့တယောက်အနာလိုတော့တိတိတာတာယောဂီအစစ်တွေကွာသွားပြီနောက်ပြီးဗျာပါဒနောက်ဆက်ကွာဗျာပါဒကျတော့ရုပ်ရည်ဆိုတဲ့ပုဂ္ဂိုလ်ကရုပ်ချိုးတဲ့ပုဂ္ဂိုလ်မနာလိုတဲ့အခါကျပစ္စည်းရပစ္စည်းကြောင့်ပေါ့ဒါမျိုးတွေကြံစီလာကြတယ်မကောင်းမှုဒုစရိုက်တွေထပ်ပြီးတော့ပေါ်ပေါက်လာပြန်တယ်ဆိုတဲ့အခါကျတဖြည်းဖြည်းနဲ့ရှင်းသွားပြန်ရှင်းသွားတဲ့အခါကျတော့ဘယ်လိုလဲဆိုတော့1000တန်းကိုရောက်သွားတယ်1000တန်းရောက်သွားတဲ့အခါမှာနောက်ထပ်မကောင်းမှုဒုစရိုက်တွေထပ်ပြီးတော့ပေါ်လာပြန်တယ်ဘယ်လိုဒုစရိုက်မျိုးလဲလို့ဆိုလို့ရှိရင်တော့မိစ္ဆာဒိဋ္ဌိတယ်မှားရတဲ့အယူတွေပေါ့ဟိုဒီဟိုအရင်တစ်ခါတုန်းကလည်းပဲဒီခမ်းမှာပဲပြောဘူးတယ်လေမရှိစမျိုးနတ္ထိဒိဏံအလူလူရဟအကျိုးမရှိဘူးနတ္ထိရိဋ္ဌံဘူဇောပတ်တာလေဆိုတာမျိုးဟာလည်းပဲအကျိုးမရှိဘူးနတ္ထိဘုဒ္ဓံတယောက်နဲ့တယောက်လက်ဆောင်ပန္နာရဲ့အပြန်အလှန်ပေးကြတယ်ဆိုတာမျိုးဟာလည်းပဲအကျိုးမရှိဘူးနတ္ထိဒုက္ကတဒုက္ကတနံကမ္မနံဖလံဝိပါကောကောင်းတာတွေဘယ်လောက်ပဲလုပ်လို့ကောင်းကျိုးရင်လို့မရနိုင်ဘူးမကောင်းတာတွေလှုပ်ချင်းနိုင်လို့ပြင်မဲ့မကောင်းကျိုးရင်လည်းပဲတို့တို့တွေမခံစားရဘူးနတ္ထိမတ္တအမေကိုလည်းပဲကျေးဇူးတင်ရမလို့နတ္ထိပိတာအဖေကိုလည်းပဲကျေးဇူးတင်ရမလို့နတ္ထိအယံလောကောဓမ္မလောဘနောက်ဘဝကနေပြီးတော့သေလာစရာဒီဘဝဒီလောကဆိုတာမျိုးလည်းပဲမရှိဘူးနတ္ထိပရောလောကဒီဘဝကနေသေသွားကြရမယ်ဓမ္မလောကနောက်ဘဝဆိုတာမျိုးလည်းပဲမရှိဘူးဆိုတော့ဒီလိုမှားယွင်းတဲ့အယူဆမျိုးတွေလူတို့ရဲ့တက်တန်းတက်ထောင်ရောက်လာတဲ့အခါမှာပို့ပြီးတော့ပေါ်ပေါက်လာကြပြန်ရောတဲ့ပေါ်ပေါက်လာတဲ့အလျောက်လူတို့ရဲ့တက်တန်းနဲ့တစ်ခါဆုတ်ပြန်ရောဆိုတော့ပဲတိရောနှစ်900တန်းကိုရောက်သွားတယ်နှစ်900ရောက်တဲ့အခါမှာထပ်ပြီးတော့မကောင်းမှုဒုစရိုက်တွေပေါ်လာပြန်တယ်ဘလို့ဒုစရိုက်မျိုးတွေလဲလို့ဆိုရင်အဓမ္မရာဂောတဲ့ဝိတ္တမလောဘောမိစ္ဆာဓမ္မောတဲ့အဓမ္မရာဂဆိုတာကအဓမ္မရာဂဆိုအမေနဲ့သားသမီးနဲ့ဖေးမမယွင်ယွင်အမှုကိစ္စတွေလွန်ကျူးလာကြတယ်အကူနဲ့နှမဒါမျိုးတွေပေါ့လေမကောင်းမှုဒီကာမဂုဏ်နဲ့ဝိတ္တမလောဘတဲ့လူရဲ့တို့ဖြစ်ကြလာပြီဆိုလို့ရှိရင်ကိလေသာမကုံရသေးတဲ့တတ္တဝါအနေနဲ့တာမယာနဲ့ဒီကာမဂုဏ်ခံစားကြတာဆိုတာဟာဒါတဘာဝသို့တော့အဲ့ဒီခေရောက်လာတဲ့အခါကျတော့ကာမဂုဏ်နီးအမျိုးမျိုးနဲ့ခံစားလို့ရအောင်ကြံဖန်ပြီးတော့လှုပ်လာကြတယ်အဲ့ဒါကိုဝိတ္တမလောဘလို့ပြောနောက်တစ်ခါမိစ္ဆာဓမ္မဆိုတာခုနကဦးရှိပိုင်းမှာပြောပြခဲ့တယ် homosexuality လို့ခေါ်တဲ့လိင်တူချင်းဆက်ဆံတယ်ဆိုတဲ့အမှုတွေပေါ်ပေါက်လာတယ်အဲ့တော့ဒီနေရာမှာမှတ်သားစဉ်တစ်ခုကhomosexuality ဆိုတာတို့ကဒီနေ့ခေတ်မှာလည်းကြားဘူးဒါဟာကဘာဥကလာလူသားရဲ့တက်တန်း900ကလေးကတည်းလို့ပေါ်ပေါက်လာခဲ့တယ်မကောင်းမှုဒုစရိုက်တစ်ခုပဲလို့
ဒါဒီတုတ်တန်ဒေသနာတော်ကိုဖတ်ပြီးတော့ဘုဟုတုတအနေနဲ့မှတ်သားကြရတယ်ပေါ့ဒီကနေ့ကြောက်တဲ့ခါကျတော့တဖြည်းဖြည်းပို့ပြီးတော့ပုံများလာတာပေါ့ဟောတိရိလင်္ကာမှာဘာလို့မှဆိုလို့ရှိရင်တချို့သတင်းစာတွေကရေးကြတယ်ဒီယောက်ျားပြည့်တဲ့စာရီတောင်မှ1000လောက်ရှိတယ်ဆိုပြီးတော့အဲ့လိုသူတေသနာစာရန်တွေပါလေကောက်ပြီးတော့အဲ့လိုပေါ်ပြကြတာမျိုးတွေလည်းဥစဉ်တွေ့ဘူးနောက်တစ်ခါဒီယူရိုနိုင်ငံတွေဘာမှတော့ပြောကြမလို့တော့ဒီပေါ်တူဂီနိုင်ငံလားဘာလားတရားဝင်လိန်တို့လက်ထပ်ခွန်တွေပါတယ်သူတို့ခွင့်ပြုလိုက်ဒီညမှာလည်းဥစဉ်တို့သုံးသပ်ကြရမယ်သင်္ကန်းစာတစ်ခုကဥပဒေတစ်ခုခွင့်ပြုလိုက်တယ်ဆိုတာဟာအစိုးရတစ်ခုကခွင့်ပြုပေးလိုက်တယ်ဆိုတာပတ်ဝန်းကျင်လက်ခံလို့သဘောတူတချို့ကနှစ်ဦးသဘောတူလွန်ကျူးလို့ရှိရင်ပတ်ဝန်းကျင်ကလည်းလက်ခံတယ်ဆိုလို့ရှိရင်ဒါဟာမကောင်းမှုမဖြစ်ဘူးလို့ယူဆကြတဲ့ပုဂ္ဂိုလ်တွေအတွက်ဒါမြတ်စွာဘုရားဒီနေရာမှာပြောနေပြီအဓမ္မမိစ္ဆာဓမ္မမှားယွင်းတဲ့အကျင့် homosexuality ဟာမှားယွင်းတဲ့အကျင့်ဘယ်အစိုးရကပဲလက်ခံပြီးတော့တရားဝင်ခွင့်ပြုလူသားတွေအချင်းချင်းခွင့်ပြုတိုင်းတဘာဝအရာတဘာဝတရားကခွင့်မပြုဘူးပေါ့မြတ်စွာဘုရားကဟောတယ်ဆိုတာကတဘာဝရှုထောင့်ကကြည့်ပြီးတော့ဟောပြတာသူ့ရဲ့ပုဂ္ဂိုလ်ကြီးဆန္ဒအရာမကြိုက်လို့တားမြစ်တာမျိုးပိတ်ပင်တာမျိုးမဟုတ်ဒီနေ့ခေတ်လူငယ်အများစုမှာအဲ့ဒီအယူဆလေးတွေစွဲနေလို့ပြောပြတာမိဘတွေကလည်းပဲသဘောတူတယ်ကာယကံရှင်တို့လည်းပဲသဘောတူတယ်ပတ်ဝန်းကျင်ကလည်းပဲလက်ခံတယ်ဆိုလို့ရှိရင်ဒီအမှုဒီပြစ်မှုမမြောက်ဘူးလို့ယူဆနေကြတဲ့ပုဂ္ဂိုလ်တွေအတွက်ဒီစက္ကဝတိသုံးပါမြတ်စွာဘုရားကပြောပြတယ်ဒီလိုလုပ်တဲ့မှုတွေကမိစ္ဆာဓမ္မဖြစ်ပါလေမှားယွင်းတဲ့အကျင့်တွေပေါ့နော် wrong practice ဖြစ်ပါလေလို့ဒီမှာထင်ထင်ရှားရှားမိန့်မှန်ထားတယ်ကိုတွေ့ရတယ်အဲ့ဒီလိုလူတို့ရဲ့တက်တန်250တန်းကနေပြီးတော့250နဲ့ရောက်လာတဲ့အခါမှာဘာဖြစ်လို့တဖြည်းဖြည်းနဲ့ရှင်းသက်သွားတယ်လူတို့ရဲ့တက်တန်အဲ့ဒီခေတ်မှာဘာတွေပေါ်လာတယ်လို့ဆိုလို့ရှိရင်အဖေဆိုတာခုနပြောတယ်လို့အတိမမပြောတော့အမေဆိုတာလည်းပဲအတိမပြောတော့ဦးကြီးဦးလေးဇနီးမယားဘာမှလောင်ပြောနဲ့အတော်ဆိုတာလည်းမရှိဘူးဒေါ်လေးဆိုတာလည်းမရှိတော့သူတို့ရဲ့စိတ်ထဲမှာအဲ့ဒီလိုတွေဖြစ်လာရတယ်အဲ့ဒီကိစ္စတွေထူပြူတောင်းကျင်းလာတဲ့အခါတက်တန်းကတဖြည်းဖြည်းရုပ်လာတဲ့အခါကျတော့နှစ်တရာတန်းကိုတစ်ခါလေးရောက်နှစ်တရာတန်းကတော့ခုလက်ရှိမျက်မှောက်ခဲ့ပဲဒါနှစ်တရာတန်းပဲအဲ့ဒီနှစ်တရာတန်းမှာဦးဇင်းတို့ရဲ့ဂေါရမတိတ်တ္တဂေါရမဗုဒ္ဓပေါ်ထွန်းပေါ်ပေါက်တော်မူလာကြတယ်နှစ်တရာတန်းဦးဇင်းတို့လက်ထက်ရောက်လာတဲ့အခါမှာသုံးသပ်ကြည့်လေအသက်တန်းကိုကြည့်လို့နှစ်တရာဆိုတာကတကယ်တော့ပြောရရင်နှစ်တရာပြည့်အောင်ရတယ်လို့ကဘာမှာလေချိုးရည်ကြည့်လို့ရှိရင်ရနိုင်တဲ့အနေအထားမျိုးရောက်ပါတကယ်တော့မရှိတော့အသက်တန်းတွေလည်းတိုးလာအသက်တန်းတိုးလာတယ်ဆိုလို့ရှိရင်ဘာမှတခြားမစင်စားတဲ့လူတွေကိုချင်းတရားမကောင်းဘူးဟုတ်တယ်လေဒီရုပ်ရည်အစင်းဆိုတာကဆိုကြပါစို့လူကြီးကိုချင်းတရားရဲ့ရိုက်ခတ်မှုလေးကိုနည်းနည်းလေးပြန်စဉ်းစားကြည့်အောင်ကမ္မသမုဋ္ဌာနာဥဒုကမ္မပစ္စယဥဒုသမုဋ္ဌာနာဆိုတဲ့စကားလုံးတစ်လုံးရှိကံလူတို့ရဲ့ပြုမှုလိုက်တဲ့ကုသိုလ်ကံအကုသိုလ်ကံဟာဥဒုကိုပြောင်းလဲစေတယ်ဥဒုကိုဖြစ်ပေါ်စေတယ်ဒီကနေ့ခေတ်အိုဇုံဘဝတွေပါတယ်ဆိုတာဟာလည်းပဲလူတွေလောဘဒေါသမောဟအလျော်ပြုကြလို့ဆိုကြပါစို့စေယုံတွေကနေပြီးတော့ကာဝန်နိုင်အောက်ဆိုင်တွေလည်းပဲအများကြီးထုတ်တယ်လူတွေနေ့စဉ်နဲ့သွားတယ်ကဘာမှစိတ်ကြည့်ဖို့ကားတွေမော်တော်ကားတွေအစီဘယ်လောက်ရှိမော်တော်ဆိုင်ငယ်တွေအစီဘယ်လောက်ရှိစေယုံတွေဘယ်လောက်ရှိအဲ့ဒီကနေထုတ်လိုက်တဲ့ကာဝန်နိုင်အောက်ဆိုင်တွေကအဲ့ဒါတွေစုတော့အပူတွေလုံကင်းလာတဲ့အခါမှာအိုဇုံမှာတဖြည်းဖြည်းပေါ့နော်ပါလာတဲ့သဘောအိုဇုံမှာဆိုတာအလုံးနားလဲကြတယ်လူသားတွေကိုဒီနေကနေကြောက်ရောက်လာတဲ့ခရမ်းမောင်ရောင်ကြီးလို့ပြောမှာလူသားတွေအရေးပြားတွေကိုယောဂအန္တရာယ်တွေရရှိနိုင်တဲ့တတ်တမျိုးကိုကာကွယ်ပေးထားတာပဲဒီအိုဇုံမှာတဖြည်းဖြည်းပါလာတဲ့အခါကျတော့ယာတိဥရုကအကုန်လုံးဥဒုနိယမယပြောင်းလဲသွားတယ်ဘာတွေကိုရိုက်ခတ်မလဲလို့ဆိုတော့ပထမအဆုံးတက်တော်တွေပေါ့ဥဒုယာတိတော်ကိုဒီတက်တော်ရှိမှစမ်းရည်ရတယ်တည့်ရရှိမှစမ်းရည်ရတယ်ဆိုတာဒီတက်တော်ဌာနကဆောင်းဖို့တခုရှိတယ်သူတို့ကအပြန်အလှန်မီတီပြီးတော့နေနေကြတာလေ
ဆိုကြတော့တက်ပင်ဝပဲနေစိမ့်စိမ့်လန်းလန်းစိုးစိုးပြေးပြေးရှိတယ်ဆိုလို့ရှိရင်အဲ့ဒီအရာဒေတာမှာမိုးလေဝသတွေမှန်တယ်ပေါ့။ဘာဖြစ်လို့လဲလို့ဆိုတော့သူရဲ့သဘာဝအရာဒီတက်ပင်ရင်းမြေတော့တက်ပင်တွေဆိုတာကဒီကောင်းကင်နေပြီးတော့ရွာချလိုက်တဲ့မိုးရီမိုးပေါက်တွေကိုသူတို့စုပ်ယူပြီးတော့ဖမ်းယူပြီးတော့သိမ်းဆည်းထားကြတော့တိုးနှောင်းထားကြတာဘယ်ထဲမှာတိုးထောင်ထားသလဲဆိုရင်အမြင့်တွေထဲမှာလည်းပဲတိုးလောင်းမယ်ပင်စီတွေထဲမှာလည်းပဲတိုးလောင်းမယ်ဒီအရွက်တွေခိုင်းပြန်ခိုင်းတာအသီးတွေအကုန်လုံးပေါ့အဲ့ဒီထဲမှာတိုးလောင်းထားတာတိုးလောင်းထားလို့လည်းပဲစူးစူးပြေးပြေးနဲ့စိမ့်စိမ့်လန်းလန်းတွေလို့တွေ့ရတယ်အဲ့တော့ရာသီဥတုကပူလာပြီးမိုးလည်းမရွာဘူးဆိုတဲ့အခါကျတော့သူတို့မှရှိနေတဲ့ဘာဖြစ်လို့ဒီအရေးလေးတွေကိုထုတ်ပေးရတယ်အမြင့်ကနေပြီးတော့သူတို့တွေမိုးတွန်းကာလာတတွန်းလုံးသိသိထားတဲ့ရေတွေကိုအဲ့ဒီမှာထုတ်ပေးနေအနေရမပြီးတော့နောက်ထပ်မိုးရမစုံနိုင်သူတို့ထုတ်ပေးနေတယ်နောက်ပိုင်းအရွက်တွေလည်းပဲခြောက်လာတယ်အသီးတွေလည်းပဲကျွေလာတယ်တက်ကိုင်းတွေဆိုတာလည်းပဲတခါလဲအချောက်တွေဖြစ်ပြီးတော့တောကြီးကြည့်လိုက်တယ်ဆိုရင်မီးလောင်တဲ့တောကြီးလိုဖြစ်လာတယ်တက်တော့နဲ့ယာဒီကုလူကဒီလိုအပြန်အလှန်မိတီးပြီးတော့နေရတယ်ယာဒီကုလူမမှန်တော့ဘူးပေါ့ယာဒီကုလူမမှန်တော့ဘာဖြစ်လဲတော့အထူးသဖြင့်တောင်သူလယ်သမားတွေစဉ်းစားကြည့်လေဦးဇင်းတို့မြန်မာနိုင်ငံဆိုတာကဒီယာဒီကုလူကိုကြည့်ပြီးတော့ပဲစိုက်ပျိုးလုပ်ငန်းလုပ်ကြဒီဘက်နိုင်ငံတွေလိုစစ်မှုတွေကမထွန်းလာတဲ့အခါကျတော့မိုးရွာမှသူတို့လေထွန်ရတယ်မိုးရွာတဲ့ချိန်မိုးကမရွာဘူးဆိုတော့တောင်သူကတငန့်နဲ့စိုက်ရမှာလားမစိုက်ရဘူးလားစောင်းရင်းနဲ့စိုက်ရမယ့်အချိန်ကကျော်သွားပြီဆိုတော့မိုးကလည်းမရွာဘူးဆိုတော့မနေနိုင်တော့ကဲကွာတို့ကလည်းပဲဒါစိုက်မှစားမယ်ဆိုတဲ့အခါကျတော့ရှိတယ်မြတ်ရေစုပ်စတဲ့ကလေးနဲ့ချောင်းနေမြောင်းတွေကတခါလဲစုပ်ထုတ်ပြီးတော့လဲတဲ့ထည့်ပေါ့ထွန်ရပြီးတော့စိုက်ပြိုးလို့ကောက်ပဲသင်္ကန်းလေးတွေဖြစ်လာပြီခုရတော့မယ်ရိတ်ရတော့မယ်ဆိုတော့အဲ့ဒီလိုမိုးကမလို့အဲ့တဲ့ခါကျတော့ထားပြီးပြုံးနေဆိုရွာချတဲ့ခါကျတော့စားကနေပဇံတန်းကပြုတ်ကြတယ်ဆိုပိုးတွေကြတယ်အတိတွေမအောင်တော့ဘူးမအောင်တဲ့အတိတွေခုကိစ္စမရှိပါဘူးကွာအာဟာရဓာတ်မပြေပါလေဒီနေ့ခေတ်ကတိုးတက်နေတဲ့ခေတ်ကြီးပါခင်မီနီးစ်နေတဲ့စိတ်ယုံကနေထုတ်လိုက်လို့ရှိရင်ကောင်းမွန်တဲ့အရာသာရှိတဲ့အစားအသောက်တစ်ခုတော့ဖြစ်လာနိုင်ပါတယ်ဆိုပြီးတော့ခင်မီနီးစ်နေတဲ့ပေါင်းစပ်ပြီးတော့ထုတ်လုပ်လိုက်တဲ့အခါကျတော့လူတွေကလည်းပဲစီးမဲ့ကမ်းမဲ့ဝိသမလောဘတွေနဲ့ထုတ်လုပ်ကြတယ်အထူးသဖြင့်တရုတ်ပြည်ကြီးပေါ့အစားအသောက်တွေထဲမှာဘလိုတွေထည့်ကြတယ်တတိတွေထဲမှာဘလိုတွေထည့်ပြီးတော့ထုတ်လုပ်ကြတယ်ထုတ်လက်ဒါတွေစားတဲ့အခါကျတော့လူတွေယောဂမရပဲဘယ်နေမှာတော့ဒီလူတွေမှမသိဘူးဆိုဘယ်သူမှမသိတော့အကုန်လုံးသူတွေပမာပြရလူတွေအိုးကင်ဆာယောဂါတွေတခါမှမကြောက်ဘူးတဲ့ယောဂါနဲ့ဆေးရုံတွေရောက်ဆေးကန်းတွေရောက်ပတ်သက်တီကိုဒါမျိုးတွေပေါ့အသက်တွေကျိုးတယ်ယောဂပဲရလာပြီဆိုလို့ရုပ်ရည်အဆင်းအင်္ဂါတွေလည်းပဲပြည့်စည်သွားဆိုတော့လူတွေအသက်တူရတဲ့ရုပ်ရည်အဆင်းအင်္ဂါပြည့်ရောလာတာဒီလိုကိုချင်းတရားတွေကနေစစ်ဆက်ပြီးတော့မှနိယာမသဘောတရားတွေတစ်ခုနဲ့တစ်ခုအပြန်အလှန်ထောက်ကူပြုပြီးတော့ရိုက်ခတ်လာရာကနေပေါ်ပေါက်လာတာဒီဆိုးရိုးတရားတွေကိုခံစားကြရဒုဒုရဲ့လွန်ကျူးမှာနောက်ဆုံးတော့ဒုဒုပဲပြန်ပြီးတော့ခံစားကြရတာပါလားလို့ဒီလိုအတိလေးပေါ့နော်အားလုံးလူတွေရဲ့ရင်နဲ့နှလုံးသားထဲမှာဆွေးဆွေးပြင်းပြင်းရှိထားကြမယ်ဆိုလို့ရှိရင်အတိုင်းအတာတစ်ခုထိတော့ရှော့ချနိုင်နိုင်မယ်လို့ဒီလိုယူဆရတယ်ဒါကဦးဇင်းတို့နှစ်တရာတန်းမှာရောက်ရှိလာတဲ့အခြေအနေလေးကိုပြောပြတာအဲ့တော့ရုပ်တွေလည်းပဲတဖြည်းဖြည်းဆိုးလာကြတယ်အသက်တွေလည်းပဲတဖြည်းဖြည်းတိုးလာကြတယ်ရုပ်ဆိုးလာမဆိုးလာဆိုတာကတော့ဒီနေ့က TV မှာရောကုန်တိုက်တွေရောသွားပြီးတော့ကြည့်လိုက်မယ်ဆိုလို့ရှိရင်အလှပြင်းနဲ့အသုံးဆောင်အဝတ်အစားတွေကရိယာတွေဒါတွေကပဲအများဆုံးပဲမလားအဲ့တော့ဒီ plastic surgery တို့ဒါတွေဒီအဆင့်ထိကိုပေါ်လာတကယ်လို့ရုပ်ကချောနေမယ်ဆိုလို့ရှိရင်အလှပြင်းပစ္စည်းနဲ့ဆင်းရပြင်းစရာမလိုဘူးလေရုပ်ချိုးနေတယ်လို့သိပြီးတော့ပြင်းစရာမလိုဘူးအဲ့တော့တအားပြင်းတဲ့လူတွေသတိထားဖို့အဲ့ဒါရုပ်ဆိုးလို့ဒီလောက်အထိတအားပြင်းနေတာအဲ့တော့ရုပ်ချောတယ်ဆိုလို့ရှိရင်ပြင်းစရာမလိုဘူးလို့ဒီလိုနားလည်ကြအောင်အဲ့တော့ဒီကနေ့ကအခြေအနေကိုပြောပြတယ်ဒါဦးဇင်းတို့မျက်မှောက်ခဲ့အခြေအနေဦးဇင်းတို့တွေ့ကြုံနေရတဲ့အခြေအနေဘာမှငြင်းစရာမလိုဒါမြတ်စွာဘုရားဟောတဲ့တရားတော်ရလက်ခံလို့လည်းပဲရကျိုးကြောင်းလည်းပဲစီးကြတယ်အဲ့တော့သတိလေးနဲ့အတိလေးနဲ့ပေါ့နော်ထိန်းရရအောင်တခါတည်းကျတော့လူတဘာဝရအာယုန်ရဲ့နှွမ်းမှုကြောင့်တခါတည်းကျတော့လည်းပဲဒါတွေကိုမိလျော့ရနေတတ်တာမျိုးတွေရှိတတ်ကြအဲ့ဒီလိုမိလျော့နဲ့နေခဲ့ကြလို့လည်းပဲဒီလိုနောက်ဆက်တွဲဆိုးကျိုးတွေကိုခံစားကြတယ်ဒါကြောင့်မို့လို့မြတ်စွာဘုရားကတတိအမြဲတမ်းပြောတယ်ဆိုတာကတကယ်တော့အရေးကြီးလို့ပြောကြတယ်
တတိတရားတစ်လုံးမှာမြန်အားလုံးအမြဲတမ်းရှိကြမယ်ဆိုလို့ရှိရင်ဘဝမှာချမ်းသာတာနေလို့ရပြီဒီလောက်ထိမြတ်စွာဘုရားဟောတာရှိပါဒီတော့ကောင်းပြီဦးဇင်းတို့လက်ရှိတက်တန်းတရားဦးဇင်းတို့ရဲ့မျက်မှောက်ခေတ်အခြေအနေကနေနောင်လာအောင်မဲ့ခေတ်ကာလအနာဂတ်ကာလသားတွေသမီးတွေညီတွေမြစ်တွေအခြေအနေကိုလှမ်းပြီးတော့ကြည့်လိုက်လို့ရှိရင်ပို့ပြီးတော့မှဆိုးဖို့ပဲရှိတော့မှာပေါ့ဒီနေ့ကမှဆိုလို့ရှိရင်အကြမ်းဖက်တဲ့ကိစ္စတွေလည်းပဲမကောင်းမှုဒုစရိုက်တွေကိုလွန်ကျူးတဲ့နေရာမှာဘယ်ခေတ်ဘယ်ကာလနဲ့မှမတူအောင်အကြမ်းဖက်တဲ့လုပ်ငန်းတွေဆိုတာပေါ်ပေါက်နေကြတယ် Middle East ဒေသမှာဖြစ်နေတဲ့ဖြစ်တဲ့တာရကတွေကအထင်ရှားဆုံးပဲပေါ့နောက်တစ်ခါယောဂဗျာတွေကြည့်အောင်လား HIV တဲ့ AIDS တဲ့ H1N1 တဲ့ Bird flu တဲ့နောက်ပြီးတော့ခုဆိုလို့ရှိရင်တစ်ခါမှကျတော့ Zika virus တဲ့ဟာလာပြီဗျအဲ့ဒါနောက်ထွက်လာမယ့်သားတဲ့သမီးတွေမြေးတွေမြေးတဲ့မှာလူစင်မပြီးအခုတော်တော်များများဖြစ်လာရပါပြီမွေးလာရတဲ့လို့ဆွမ်းအားနာမကြတယ်လို့အာကောင်းပွဲလို့နှက်ခမ်းပွဲလို့ဆိုတော့ဘယ်ခေတ်ဘယ်ကာလမှမကြဘူးအခုနောက်ပိုင်းကျလို့ချင်းမွေးလာတဲ့ကလေးတွေတော်တော်များများအရာဒေတာတော်တော်များများအဲ့ဟာမျိုးတွေပါလာကြဒါဟာဘယ်သူမှအပြစ်မတင်နဲ့ကိုပြုခဲ့တဲ့မကောင်းမှုအကုသိုလ်ရဲ့အကျိုးစစ်တွေကိုကိုပဲပြန်ပြီးတော့ခံစားကြရတာပဲကမ္မနိယမယမလွတ်ဘူးလို့ဒီလိုနားလည်ကြဒါကတော့နောင်လာဖြစ်ဖြစ်မဲ့အနာဂတ်ကိုမှန်းပြီးတော့ပြောကြည့်တာမြတ်စွာဘုရားကဒီစက္ကဝိတ္တိသုတ်တံမှာဘယ်ထိပြောထားတယ်ဆိုလူရဲ့တက်တန်း10နှစ်တန်းကြီးကိုဆင်းသွားမယ်မကောင်းမှုဒုစရိုက်အကုသိုလ်လုပ်ငန်းတွေလည်းပဲတဖြည်းဖြည်းပေါ့နော်ထောင်းလာမယ်အာကောင်းလာမယ်အာကောင်းနောက်ပိုင်းကျတော့ယူသူမရှိညင်သူရှိဆိုလို့ပြောရမယ်လူတော်မှယွန်းတွတ်တွတ်ဖြစ်တဲ့အနေအထားမျိုးကိုရောက်လာတော့ပေါ့မကောင်းမှုလုပ်တဲ့လူကမကြောက်တော့ကောင်းတယ်လို့တူကပြောရမှာမကောင်းတာမင်းတို့ကမကောင်းဘူးလို့ပြောရမှာတောင်းမှလည်းနည်းရှင်းရင်လိုက်ရတဲ့အနေအထားမျိုးပေါ့နော်အဲ့ဒီလိုအနေအထားမျိုးထိရောက်လာမယ်ရောက်လာတဲ့လူတွေရဲ့တက်တန်းဟာဆင်းသွားတယ်10နှစ်တန်းတည်ဆင်းတော့10နှစ်တက်တန်းရောက်တဲ့အခါမှာဘာတွေဖြစ်လဲတစ်ချက်လှမ်းပြီးတော့ကြည့်အောင်တုတ်တန်မှာပါတဲ့ဟာပြောပြဒတဝတ္တယုကေတုဘိက္ခဝေမနောတေတုပိစဝတ္တိကံကုမာရိကအလံပတိယဘဝေတန္တိ10နှစ်တက်တန်းရောက်လာတဲ့အခါမှာငါးလလာအရွယ်တဲ့မိန်းကလေးတွေကိုအလံပတိယဘဝေတန္တိလင်ပေးစားကြလိမ့်မယ်ငါးလလာအရွယ်နဲ့အိမ်တော်တွေပါရင်ပြုကြတော့မှာပေါ့ဟုတ်တော့ဟုတ်တယ်လေလူတို့ရဲ့တက်တန်းတရားကျမ်းမှာ16နှစ်နဲ့အိမ်တော်ကြတယ်ဆိုလို့ရင်10နှစ်တက်တန်းမှာ9လနဲ့အိမ်တော်ကြတယ်ဆိုတာဖြစ်နိုင်ရရှိတော့ပေါ့မလုံးဘူးပေါ့နောက်တစ်ခါဒတဝတ္တယုကေတုဘိက္ခဝေမနုဿေတုဣမတိရတန္တိအန္တရဒါယိတန္တိ10နှစ်တက်တန်းရောက်လာတဲ့အခါမှာသဘာဝအလျော်ပေါ်ပေါက်နေတဲ့အရာတွေတပ်ပြီးတဲ့ထောပန်တော့အရာမျိုးတွေနဝနိတံစီဥတင်လန်စီမတုပြန်ဖာနိတံတင်လေလောင်းနံစားဆိုတဲ့အရာတွေအကုန်လုံးကိုပြောက်နေတယ်ထောပန်ဟုတ်တယ်ထောပန်တွေလည်းတကယ်သဘာဝစစ်ထောပန်ဆိုတာတကယ်တော့မရှိတော့ဘူးခုနကဆိုဖူစီတီကိုဘာလို့မှရောင်းတဲ့ဟာတွေလည်းတကယ်တော့စိတ်ယုံနေရနေပြီးတော့တီထွန်ဖန်တီးပြီးတော့ထုတ်လုပ်လိုက်တဲ့ artificial product တွေဖြစ်ကုန်ကုန်ပစ္စည်းအတုတွေပဲမြင်ရ10နှစ်တည်းမှာအကုန်အရာတွေပြောက်နေပြားရည်ဆိုတာလည်းပဲပြောက်နေအခုပဲတကဘာလုံးပို့နေတဲ့ပြားရည်ဆိုတာပဲနဲ့တော်တွေကရတဲ့ပြားရည်ဆိုဘယ်လိုနည်းနဲ့မှမဖြစ်နိုင်တော့ဘူးလေဒီလောက်အလင်းမြအောင်ဘယ်ပြားကမှမတော့တော့နိုင်ဘူးစေယုံကနေပြီးလူတွေဖန်တီးပြီးတော့ထုတ်လုပ်လိုက်တဲ့ပြားရည်တွေပဲဖြစ်နေအဲ့ဒီအရာတွေ10နှစ်တည်းမှာအကုန်လုံးပြောက်သွားတယ်ဒီထက်မှာပါတယ်လောနာစားတောင်မှပါဒါကတော့စဉ်းစားကြတယ်ကိုစားတောင်မှ10နှစ်တည်းရောက်တဲ့ကောင်ပျောက်သွားလိမ့်မယ်စဉ်းစားကြတခုရှိလာတော့ဒီနေ့ဟိုသွေးတိုးယောဂါတွေပါဖြစ်ကြတယ်သွေးတိုးယောဂါဆိုတာဒါကျွန်တော်အငံတက်ကြောင့်ဖြစ်တာမှာဆိုအငံတက်ကြောင့်သွေးတိုးယောဂါဖြစ်တဲ့ခါနောက်သွေးတိုးယောဂါတွေဖြစ်တဲ့ပြီးတော့စားတွေရှောင်းရင်းနေတာစားသုံးတဲ့အလေးထားတွေပါပျောက်သွားတာမျိုးဖြစ်မှာဥရောပတွေဦးဇင်းတို့အရှိအာရှပဲနှိုင်းရှင်ကြည့်တယ်ဥရောပမှာစားဆိုတာလုံးလုံးကိကသိမတော့ဦးဇင်းတို့အရှိတောင်အာရှနိုင်ငံရတာစားတွေလုံးလုံးကိတုံးနေတာဒီအနောက်နိုင်ငံမှာဆိုရင်ဒါပျောက်တက်လောက်တောင်လည်းဖြစ်လာပြီပြော10နှစ်တည်းမှာအဲ့ဒါတွေအကုန်လုံးပျောက်သွားလိမ့်မယ်နောက်တစ်ခါဒတဝတ္တယုကေတုဘိက္ခဝေမနုဿေတုကုတ္တရုတကောဧကံဘောဇနနံဘဝိတ္တိ10နှစ်တည်းရောက်လာတဲ့အခါမှာပါရီပြောင်းမလဲအရာသာနဲ့ပြည့်စုံတဲ့ဘောဇင်ဒီဘောဇင်ဆိုတာကဆန်းလို့ပြောတာတလိစပါးတွေဒီနေ့ခေတ်မှာဟိုချင်းတောင်တန်းတွေမှာစားတဲ့ဆတ်တို့လူတို့
ဆိုတော့တကယ်တော့အဖြစ်အသက်ရှင်မှုမဲ့စားနေတာဘာမှအာဟာရရှိတာလည်းမဟုတ်စားလိုက်ပြန်လို့ရှိရင်အနံ့ကလည်းပဲဆိုးလဲဆိုပြီးကြမ်းကြမ်းတမ်းတမ်းကြီးနောက်10နှစ်တန်ရောက်တဲ့အခါမှာအဲဒီလိုဆက်တီလူတွေဟာဒီနေ့ခေတ်ဘာစပါရီလိုအနေထားမျိုးရောက်သွားလိမ့်မယ်ဘာစပါရီအမှန်နဲ့စားကြတော့ပေါ့အဲ့တော့လူတယောက်ရဲ့အသက်ရှင်မှုဆိုတာဟာလည်းပဲအာဟာရပေါ်မှာမူတည်တယ်ဥရုပေါ်မှာမူတည်တယ်ပေါ့အစားတောက်ကောင်းကောင်းစားတဲ့ပုဂ္ဂိုလ်တွေကောင်းကောင်းမွန်မွန်နေရထိုင်တဲ့ပုဂ္ဂိုလ်တွေရုပ်ရည်အဖြစ်ဒါလှပကြတာများတယ်အစားတောက်လည်းမကောင်းဘူးယာဒီဥရုဒဏ်နဲ့ခံရတယ်တော့မှနေရတဲ့ဟိုးပွားတယ်ဆိုရုပ်ရည်ခဏလေးအသက်40ကျော်လို့ရှိရင်ရုပ်ရည်ပြည့်စည်သွားတယ်မြို့မှာချမ်းချမ်းသာသာနဲ့အေးအားကောင်းတဲ့ဘာနဲ့ခန်းထဲမှာတကယ်ကောင်းပြီဆိုရင်အာဟာရတွေစားတောက်ပြီးတော့နေကြတဲ့ပုဂ္ဂိုလ်တွေကြတော့သူတို့အသက်လေးရှိကြတယ်ရုပ်ရည်ဆင်းလဲပဲလှပကြတယ်ဆိုတော့ရုပ်ရည်လှပခြင်းအသက်ရှိခြင်းဆိုတာလည်းပဲဥဒုနဲ့အာဟာရပေါ်မှာမူတည်တယ်ကံတစ်ခုတည်းပဲမိခိုးလို့မရဘူးဒီလိုနားလည်အခုစဉ်းစားကြည့်ဒီဦးဇင်းတို့ကတ္တဗမြတ်စွာဘုရားနဲ့ဂေါရမမြတ်စွာဘုရားပဲရှင်းကြည့်ပေါ့ကတ္တဗမြတ်စွာဘုရားလူရဲ့တက်တန်း2000မှာပေါ့လားလေဂေါရမမြတ်စွာဘုရားလူရဲ့တက်တန်း100မှာပဲပေါ့လားလေသူတို့နှစ်ခုဘာဖြစ်လို့ပွားကြတယ်တက်တန်းအဖြစ်ဖြူချင်းနဲ့ဖြူချင်းနဲ့ပါရမီချင်းအတူတူပဲကံချင်းအတူတူပဲသူလည်းလေးတင်ချင်းနဲ့ကဘာတဲ့ကိုလည်းပဲလေးတင်ချင်းနဲ့ကဘာတဲ့ဖြည့်ပြီးတော့လာကြတာသို့တော့အသက်ရှိမှုကျွန်တော်ပွားသွားတယ်ဒီတိတ်တတ်ဂေါရမဗုဒ္ဓလက်ထက်မှာကျွန်တော်ဥရုတွေလည်းပဲတင်တော့လို့မကောင်းတော့အာဟာရတွေလည်းပဲမကောင်းတော့ဘူးအဲ့ဒါကြောင့်မို့ကံတစ်ခုတည်းကိုအားကိုးလို့မရဘူးလို့ကံတစ်ခုတည်းကြောင့်လာလို့ရှိရင်ကံတစ်ခုတည်းနဲ့ဒါလည်းအသက်ရှိမယ်ဆိုလို့ရှိရင်တိတ်တတ်ဂေါရမဗုဒ္ဓလည်းပဲဒါနဲ့တောင်းနဲ့ချီပြီးတော့သူလည်းပဲအသက်ရှိနေနိုင်တဲ့ကံမျိုးရှိတာပဲတော့ဒီနေရာမှာအားလုံးနားလည်သဘောပေါက်ကြမှာနော်။ယာတိပုရုနဲ့အစအတော့တိတ်ဟာလည်းပဲအရေးကြီးတယ်။ဒါလေးကောင်းမှုဆိုတာလည်းပဲလူရဲ့ကိုကျင့်တရားပုံမှာမူတည်တယ်ဒီလိုလေးကိုနားလည်ကြပြီးတော့လူတိုင်းစောင့်ကြည့်ကြပြီးတော့ထိမ့်သိမ့်ကြမယ်ဆိုလို့ရှိရင်လူတို့ရဲ့တက်တန်းဟန်ပြန်ပြီးတော့မှမတိုးတက်သည့်တိုင်အောင်ဆုံးယုံမသွားနိုင်ဘူးပေါ့။ဒါလူတို့ရဲ့တက်တန်းတရားထိမ့်ထားနိုင်ဖို့ကြားကြ။အဲ့တော့ကိုကျင့်တရားကိုဆုံးယုံလာလျင်းလင်းမြန်မြန်နဲ့လူတို့ရဲ့တက်တန်းဆုံးယုံလေးလို့ဒီလိုပဲနားလည်။အကြောင်းမလို့နေရာနဲ့သူတော်ကောင်းတရားချောင်းတောက်အောင်ဟောပြောပြီးတော့သာသနာပြုနေကြတယ်ဆိုတာဒီလိုအခြေအနေတွေကြောင့်မို့လို့ကိုဘာသာတစ်ခုတည်းဘာသာလူဦးရေတိုးပေါက်တစ်ခုတည်းပြုနေကြတာမဟုတ်ဘူးလူသားတွေရဲ့ကောင်းကျိုးအတွက်ကိုမျှော်လင့်ပြီးတော့မှဗုဒ္ဓသာသနာဆောင်ရွက်နေကြတာပါလားလူဗုဒ္ဓသာသနာထမ်းရှင်ရင်းတွေသာသနာပြုခြင်းရဲ့ရည်ရွယ်ချက်ကိုလည်းပဲဒီလိုတွေးပြီးတော့နားလည်ပြရတယ်ပေါ့နော်အဲ့တော့ဒါကတော့ဆယ်နှစ်တည်းမှာဖြစ်လာမယ်အစားတော့အာဟာရနဲ့ပတ်သက်ပြီးတော့ပြောပြတာနောက်ဘယ်ထိဆင်းမလဲဆိုလို့ရှိရင်ဆင်းသွားပြီဒါတဝတ္တယုကေတုဘေခဝေမနောတေတုဒန္တကုတလံကာမပဋ္ဌာတပိနတဗံအန္တရဒာယတတိဆယ်နှစ်တည်းရောက်လာတဲ့အခါမှာကုသိုလ်ဆိုတဲ့စကားလုံးကိုသူတို့တွေမသိကြတော့ဘူးကုသိုလ်လို့ပြောရင်ကုသိုလ်ပါလေကွာဒါမျိုးတွေဖြစ်လာကြဆယ်နှစ်တည်းမှာကောင်းတဲ့ကုသိုလ်လုပ်ငန်းမှန်သမျှဟာအကုန်လုံးပစ္စည်းကုန်ပြီတဲ့ဒတ္တအကုသလကာမပဋ္ဌာအတိဗျာတိပိတ္တိမကောင်းတဲ့အကုသိုလ်တွေကြီးပဲပုံမူပြီးတော့တွန်းတွန်းကျဲကျဲနဲ့လူတွေလွန်ကျူးလာကြလိမ့်မယ်တဲ့ဆယ်နှစ်တန်းဆိုလို့ရှိရင်ကောင်းမှုတွေအားလုံးပျောက်ပြီးတော့အခြေအနေလာကောင်းအကဲခတ်ကြတယ်အခုလည်းပဲပျောက်ဖို့ကတော့နည်းနည်းများလာပြီဖုန်းနိုင်ငံလည်းပဲဘာသာရေးချင်းချောင်းတဲ့ဒီညာလည်းပဲဘာသာရေးချင်းချောင်းတဲ့မကောင်းတဲ့အယူဝါဒတွေကိုအတင်းအဓမ္မပေါ့နော်တကဘာလည်းကိုတိမ့်သွန်းဖို့ကြိုးစားနေကြအဲ့ဒီဘာသာတရားတွေဒါတကဘာလုံးအတိုင်းအတာနဲ့ခြုံငုံပြီးသွားပြီဆိုလို့ရှိရင်တော့ကဘာလောကကြီးမှာကောင်းတဲ့လုပ်ငန်းမှန်မှာကွဲပြောက်သွားပြီလို့ဒီလိုယူဆကြရမှာပေါ့အဲ့ဒါကြောင့်မို့လို့ဦးဇင်းတို့မြန်မာနိုင်ငံမှာလည်းအမျိုးဘာသာရေးသာသနာဆိုပြီးတော့ဘုန်းကြီးရှောက်ပြီးတော့အလုံးမရှိအလုံးရှာလုံးနေကြတယ်လို့တချို့ကတလို့ထင်ကြတယ်ဘယ်သူမှလူမုန်းခံပြီးတော့မှမလုပ်ချင်ကြသို့တော်လည်းပဲတိတဲ့ပုဂ္ဂိုလ်ကြတော့မနေနိုင်ဘူးလေမသိတဲ့ပုဂ္ဂိုလ်ဆိုတာသိတဲ့ပုဂ္ဂိုလ်ကဥဆောင်ဥရပြုပေးမှသူတို့အတွက်ရေရှည်ပေါ့နော်အကျိုးစီးပွားဆိုတာဖြစ်နိုင်တာဘူးအဲဒါကြောင့်မို့လို့မိမိတို့ကိုယ်ကိုယ်ရတဲ့ဘာသာဝင်တို့ရဲ့ရှေ့ရေးပေါ့ကောင်းကျိုးစီးပွားကိုမျှော်ဖို့ပြီးတော့မှလူအမုန်းခံပြီးတော့လုံနေကြတာပါလားလို့ဒီလိုလည်းပဲနားလည်ပေးဖို့လိုအပ်တယ်ပေါ့နောက်တစ်ခါဒတ္တဝတ္တယုကေတုဘိက္ခဝေမနုဿေတုကုတလံတိပိနဘဝေတတိကုတောပဏ
ကုသလတကာရကောတဲ့ဆယ်နှစ်သက်တမ်းမှာကုသိုလ်ကောင်းမှုတွေအကုန်လုံးပျောက်သွားပြီဆိုလို့ရှိရင်ကုသိုလ်ကောင်းမှုပြုတဲ့ပုဂ္ဂိုလ်ဆိုတာဘယ်လိုလုပ်ရှိနိုင်ပါအောင်မလဲဒါလေးပြောဒါသဝတ္တယုကေတုဘိက္ခဝေမနောတေတုယေတေဘဝိတ္တန္တိအမတ္တေယအပတ္တေယအတမိညာအဗျံမိညာနကုလေစိတ္တပစာယိနောတေပု္ပ္ပသဘဝိတ္တန္တိပါဒန္တသံဆယ်နှစ်သက်တမ်းရောက်လာတဲ့အခါမှာအမေဆိုတာလည်းပဲအတိမမပြုကြတော့ဘူးအဖေဆိုတာကိုလည်းပဲအတိမမပြုကြတော့ဘူးယဟန်ပုံနာဆိုတာကိုလည်းပဲယဟန်ကိုယဟန်ရဲ့လို့မတင်ကြတော့ဘူးပြမနာတွေကိုလည်းပဲပြမနာသူတော်ကောင်းရဲ့လို့မသတ်မှတ်ကြတော့ဘူးတဲ့အသက်ကြီးတဲ့ပုဂ္ဂိုလ်တွေကိုလည်းပဲပြုစုတယ်စောင့်ရှောက်တယ်ဆိုတဲ့လုပ်ငန်းမျိုးတွေသူတို့တွေမရှိကြတော့ဘူးဆိုတော့ဒီပု္ပ္ပသဘဝိတ္တန္တိအဲ့ဒီလိုအမေကိုအမေမှမသိအဖေကိုအဖေမှမသိဦးကြီးဦးလေးတွေကိုဦးကြီးဦးလေးမှမသိယဟန်တန်ဃာတွေကိုယဟန်တန်ဃာမှမသိတဲ့ပုဂ္ဂိုလ်တွေကိုပဲပတန်တာတဲ့ချီးမွမ်းကြလိမ့်မယ်ပူဇာပု္ပ္ပသဘဝိတ္တန္တိအဲ့ဒီပုဂ္ဂိုလ်တွေကိုပဲပူဇော်ပတ်တာပြီးတော့နေကြပြီလိမ့်မယ်ဆိုတော့ဟိုကောသလအိမ်16တဲ့ကလူမိုက်ပြောမှသဘောကျလောကဖြစ်လိမ့်မယ်ဒီလိုမျိုးပေါ့နော်အဲ့တော့မကောင်းမှုလုပ်ရဲတဲ့ပုဂ္ဂိုလ်ပဲရှီတန်းရောက်ပြီးတော့အဲ့ဒီပုဂ္ဂိုလ်ပဲလူတကာကနေဝိုင်းဝန်းချီးမွမ်းပြီးတော့မှပူဇော်ပတ်တာတဲ့ခေတ္တခေတ်ကိုရောက်ပါမယ်ဒီဆယ်နှစ်တန်ရောက်သွားတဲ့အခါနောက်တစ်ခါဒတဝတ္တယုကေတုဘိက္ခဝေမနောတေတုနဘဝိတ္တိမာတံတိဝါမာတုသတိဝါမာတုလန္တိတိဝါအာစရိယပရိယာတိဝံကရုဏံဒါရတိဝါဆယ်နှစ်သက်တမ်းရောက်လာတဲ့အခါမှာလူတွေမှာအဖေဆိုတာလည်းမရှိအမေဆိုတာလည်းမရှိမိကြီးမိတွေးဆိုတာလည်းမရှိအဲ့ဒီလိုရိုးရိုးနှောနှောတွေပေါ့လေအတိမှမပြုတော့ဘူးတဲ့အမေကိုလည်းပဲဇနီးမယားအဖြစ်လုပ်လို့လုပ်အတော်တွေကိုလည်းပဲဇနီးမယားအဖြစ်သိမ့်ပိုက်လို့သိမ့်ပိုက်ဒါဒီနေ့ကမှလည်းဖြစ်နေပြီတချို့ဘာသာဝင်တွေမှာဖြစ်နေပြီဦးဇင်းတို့ကဒါပြောနေရတာဒီနေ့ကမှကဘာကြီးရဲ့တစိတ်တတိတာတွေမှာဒီအယူဝါဒတွေဖြစ်နေပြီဆိုတာနောက်ဆယ်နှစ်သက်တမ်းမှာမဖြစ်ဘူးလို့ဘယ်သူမှမပြောနိုင်တော့ဘူးဒီနေ့ခေတ်တောင်ဒီလောက်ဖြစ်နေပြီဆိုလို့ဆယ်နှစ်သက်တမ်းဆိုတော့အကုန်လုံးနှီးပါရာနှုံးပြည့်နှီးပါဖြစ်လိမ့်မယ်ဆိုတဲ့စကားဟာဒါအာလုံးလက်ခံကြမှာပေါ့အဲ့ဒီလိုအတိမှမပြူတော့ဘဲနဲ့သံပေတံလောကောဂမိတတိအမေနဲ့သားအဖေနဲ့သမီးအဲ့ဒီလိုရောနှောပြီးတော့ဘယ်လိုတွေဖြစ်ကုန်ကြမလဲအစီလကစိတ်တီလို့ယထာကုက္ကုတသုကရာจิตတိဝတ္တိလို့ယထာသောနာသင်္ကာလာအလွန်ကောက်ကျစ်တဲ့မြေခွေးလို့ဆိုလိုချင်တာတရိစ္ဆာန်လောကဖြစ်သွားတယ်ပေါ့တရိစ္ဆာန်လောကကြည့်လေတရိစ္ဆာန်မှာအဖေအမေသာသမီဆိုတာရှိဘူးလေသာသမီနဲ့မိဘလည်းပဲအပြန်အလှန်လို့ပေါင်းသိမ်းပြီးတော့ကာမဂုဏ်ဆက်ရှစ်ပြီးတော့နေနေကြတာဆယ်နှစ်တန်ရောက်သွားတဲ့အခါမှာလူလောကဟာတရိစ္ဆာန်လောကသာသာပဲဖြစ်သွားပါလိမ့်မယ်နောက်တစ်ခါဒတဝတ္တယုကေတုဘိက္ခဝေမနောတေတုတေတံတတ္တနံအိညမိညာမိတေဘောအာဂန္တောပစ္စုပတ္တိတောဘဝိတ္တိဆယ်နှစ်တန်ရောက်လာတဲ့အခါမှာတတ္တဝါတွေဟာတယောက်နဲ့တယောက်ဒေါသအာဂန္တတွေပို့ပြီးတော့ပြင်းထန်လာကြမယ်တိဘောမနောပဒေါသောတိပံဝဒကစိတ်တံအဲ့ဒီလိုပြင်းထန်လာတဲ့ဒေါသအာဂန္တတွေနဲ့ကြောက်ကိုကြောက်တတ်မယ်ဖြတ်မဲဆိုတဲ့တတ်ချင်းဖြတ်ချင်းနဲ့စိတ်တွေပုတ်ပြီးတော့လွန်ကဲလာကြမယ်မာတုပိပုဒ္ဒံမိအမိကလေးပဲတာပေါ်မှာဗုဒ္ဓတပ္ပိမတ္တရီတာကလေးပဲအမိအပေါ်မှာပိတုပိဗုဒ္ဓံမိအဖေကလေးပဲတာအပေါ်မှာဗုဒ္ဓတပ္ပိပိတ္တရီတာကလေးပဲအဖေပေါ်မှာမာတုပိပဂိနိယအကိုကလေးပဲနမအပေါ်မှာဘဂိနိယပိပါဒရိနမကလည်းပဲအကိုအပေါ်မှာဒိဘောအာဂတောပစ္စုပတ္တိတောဘဝိတ္တိဆိုလိုချင်တာကတော့မိသားစုတစ်ခုအဖေနဲ့မိဘနဲ့သားသမီးပဲဆိုကြပါမောင်နှမအချင်းချင်းမှာဒေါသအာဂတတွေပြင်းထန်လာကြလိမ့်မယ်ဒီနေ့ခေတ်လည်းဖြစ်နေမှာဖေနဲ့သားသမီးတွေတရားဆွဲဆိုတယ်ဆိုတဲ့အဆင့်ကိုရောက်နေပြီလေမောင်နှမချင်းချင်းကတော့ပြောမနေတော့အမွေလူတဲ့ကိစ္စနဲ့တရားနဲ့တော့တမယ်ဖြတ်မယ်တရားဆွဲမယ်ရုံရောက်ထောင်ရောက်တန်းရောက်ဆိုတဲ့အချုပ်ရောက်ဆိုတဲ့ကိစ္စတွေဒီနေ့ခေတ်တောင်ဖြစ်နေပြီဆိုမှတော့ဆယ်နှစ်တန်းမှာဒါအကုန်လုံးဖြစ်မယ်ဆိုတာဟာယုံမှန်တန်တရားဖြစ်เสีย
မရှိတော့ဘူးပေါ့မိသားစုတစုမှတော့အဲ့လောက်ထိရက်စစ်ကြမ်းတမ်းသွားပြီဆိုလို့ရှိရင်တခြားဆွေမတော်မျိုးမဆက်တဲ့လူတွေပေါ်မှာဆိုလို့ရှိရင်ပြောစရာမလိုတော့ဘူးပေါ့ဥပမာလေးတော့ပေးထားတယ်တေယထံမိဘိခဝေမာကဝိကတမိကံနေတော်မဆိုးတယောက်တားခံလေးများတွေလွဲပြီးတော့တော်ရဲဝင်သွားတော်ရဲမှာသားသမီးများတွေ့လိုက်လို့ရှိရင်ဒီမုံဆိုးဟာဒီသားသမီးကိုဘယ်လိုမျက်လုံးနဲ့ကြည့်တယ်လဲလို့မင်းရင်တတ်မယ်ဖြတ်မယ်ဆိုတဲ့မျက်လုံးမျိုးနဲ့ကြည့်တယ်လို့ပဲမိသားစုတွင်မှာလည်းမိဘနဲ့သားသမီးအချင်းချင်းပေါ့နော်တတ်မယ်ဖြတ်မယ်ဆိုတဲ့ဒီလိုမျက်လုံးမျိုးနဲ့ကြည်လာကြနိုင်မယ်စတဲ့တတ်နောက်တစ်ခါတတ်တာဝတ္တယုကိတုဘိက္ခဝမနုတေတုတတ္တဟံတထန္တရကဘောဘဝိတတိစင်တဲ့တန်ရောက်လာတဲ့အခါမှာခொနည်းခொနလီတဲ့ခொနည်းစပွဲကြီးလက်နဲ့စပွဲကြီးဖြစ်ပွားပေးလိမ့်မယ်ဆိုလိုချင်တာခொနည်းစပွဲဆိုတော့ခொနည်းထင်းနဲ့ပြီးသွားမှာပေါ့ဟုတ်တယ်ဒီနေ့ကပိုင်ဆိုင်ထားတဲ့အနုမြူတို့ဟိုက်ဒရိုဂျင်ဘုံတို့ချလိုက်ရင်ခொနည်းတောင်မကြောက်အောင်နိုင်ငံတိုင်းဟာပိုင်ဆိုင်လာရတယ်ဆိုရင်အပြန်အလှန်ချကြည့်ပါခொနည်းဆိုတာများတော့များသေးတယ်ခொနည်းစပွဲကြီးခொနည်းထင်းနဲ့ပြီးသွားတဲ့စပွဲကြီးပေါ်ပေါက်လာကြမယ်အဲ့ဒီခါကျစပွဲကြီးဖြစ်ပြီးဆိုတဲ့ခါကျတော့ဘာဖြစ်လဲခொနည်းစပွဲမှာလည်းပဲတယောက်နဲ့တယောက်သဘောထားလေးကိုထပ်ပြီးတော့ပြောထားတယ်ဒီအညမင်းညမင်းမိဂတညပတိလဘိတတိတယောက်နဲ့တယောက်လူကိုလူလို့သဘောမထားတိရစ္ဆာန်လိုပဲသဘောထားတော့တယ်လူတာတော့တိရစ္ဆာန်တတ်တယ်လို့ပဲသူတို့သဘောရှိတော့တယ်ကိုဆိုလိုတာဒေတန်တိနာနိတထာနိဟတ်ထေတုပါတုဘဝိတန်တိသူတို့ရဲ့လက်တင်မှာအလုံးစွမ်းအားထက်မြက်တဲ့စွမ်းအားပြည့်တဲ့လက်နဲ့ဒီပိုင်ဆိုင်လာကြလိမ့်မယ်ဟုတ်တယ်ဒီနိုင်ငံတော်များများလားဒီလောက်ဒီနေ့ခမတောင်မှာဒီလောက်ပြင်းထန်တဲ့စွမ်းအားရှိတဲ့လက်နဲ့ဒီပိုင်ဆိုင်ရပြီဆိုလို့ရင်နောက်စဉ်းစားကြည့်ပေါ့နှစ်တရားလောက်ဆိုလို့ရှိရင်မနေ့ကြောက်စရာကောင်းတဲ့လေသားဖြစ်သွားတယ်တေတိနိနတထေနဧတမိကောအညာမညံဇေဝိတာဟောရောပတန္တိအဲ့ဒီလက်နဲ့ဒီပိုင်ဆိုင်ထားတဲ့ပုဂ္ဂိုလ်တွေတယောက်နဲ့တယောက်ကိုလူလို့မထားဒီကောင်တိတ်ဆိုင်နေပါကွာဘာမှတိတ်ထက်တွက်ဆရာမလို့ပေါ့တန်မှုထားဆရာမလို့ပေါ့ချတာချပလိုက်တယ်ဒီလိုအတွေးမျိုးတွေနဲ့အတွေးခေါ်မျိုးတွေနဲ့တတ်ချင်းဖြတ်ချင်းပေါ့နော်ဒီကိစ္စတွေဖြစ်လာပါလိမ့်မယ်အဲ့ဒီလိုရစ်စစ်ကြမ်းကြုတ်တဲ့စပွဲကြီးဖြစ်လာပြီဆိုတဲ့အခါကျတော့ကြောက်လန့်တဲ့လူတွေဟာတော်တွေတောင်းနေတဲ့လျှိုတွေမြောင်နေတဲ့အကောင်ကိုပြေးလွှားပြီးတော့ပုံအောင်ရတယ်ပေါ့ခေါင်းရဲ့စပွဲကြီးပြီးလာကြတဲ့အခါကျတော့မှဦးဇင်းတို့ဟိုဒုတိယကမ္ဘာစစ်ပွဲပြီးတော့ဂျပန်တောင်တရတယ်လို့ပေါ့ဟာစစ်ပွဲလုပ်ထားမကောင်းဘူးသူတို့ကိုအနုမြူပုံကြီးထားတဲ့အခါကျတော့လက်တွေတီးသွားပြီအဲ့ဒီခါကျတော့မှတယောက်နဲ့တယောက်သဘောထားလေးပြောင်းလာပြီးတော့ရင်ကျအပခုံးရင်ဖယ်ပြီးတော့ဟာတို့တွေဒီကရှိချောက်တော့ရမဖြစ်ကြလို့လေအကုန်လုံးလည်းကုန်ကားလေးတဲ့ခါကျတော့နောင်တနေနဲ့တို့တွေချစ်ခင်နဲ့ကြောင်းနေပြီးအချင်းချင်းအပြန်လှန်ရိုင်းပင်ကူညီပြီးတော့မှညီကိုမောင်နှမစိတ်တက်နေနေသွားကြပါစို့ဆိုတဲ့အတွေးတွေအဲ့ဒီတော့မှပြန်ပြီးတော့ပေါ်ပေါက်လာကြလိမ့်မယ်ဟောလူမိုက်နောင်တနောင်မရဆိုလွန်ပြီးတဲ့ခါကျတော့နောင်တရတော့ဘာမှမရှိတော့အကုန်လုံးဆုံးရှုံးပစ္စည်းကုန်အဲ့ဒီခါကျတော့မှအတိတရားလေးပြန်ရလာပြီဆိုတဲ့ခါကျတော့ခုနကကိုချင်းတရားကောင်းအောင်ပြန်ပြီးတော့စောက်တည်လာကြတယ်ထိမ့်သိမ့်လာကြပြန်နေအဲ့ဒီခါကျတော့မှကိုချင်းတရားကောင်းလာပြီဆိုတဲ့မြတ်လူတို့ရဲ့တက်တန်းဟာလည်းတစ်ဖြည်းဖြည်းပြန်ပြီးတော့တက်လာလို့ပေါ့10တန်းကနေအနှစ်20ကနေ40 40ကနေ80 160စသည်အပြင်အဲ့ဒီလိုတစ်ဖြည်းဖြည်းပြန်တက်သွားမှာပေါ့နောက်လူတို့ရဲ့တက်တန်းခုနပြောတဲ့အနှစ်8000ကြာတဲ့အခါမှာအဲ့ဒီမက်တရာမြတ်စွာဘုရားဆိုတာပေါ့မှာပဲအဲ့ဒီမက်တရာမြတ်စွာဘုရားပွင့်တော်မူပြီးတဲ့နောက်ကဘာကြီးတန်တဖြည်းဖြည်းနဲ့ဆုံးယုတ်လာတဲ့အခါကြမှာတာလေဦးဇင်းတို့နေထိုင်တဲ့ဒီဗတ္တကဘာကြီးဟာလုံးဝအောက်တုံပစ္စည်းသွားမှာဖြစ်တယ်လို့ဒီမြတ်စွာဘုရားဟောကြားခဲ့တဲ့စက္ကဝတိတုတ်တံမှာအဲ့ဒီလိုဖော်ပြထားတာဖြစ်ပါတယ်ဒီကနေ့စက္ကဝတိတုတ်တံကိုနာကြားကြတဲ့အားလုံးသောမျိုးကောင်းသားမျိုးကောင်းသမီးတွေဒါတော့ပြောပြရဲဆိုလို့ရှိရင်အားလုံးအတိဉာဏ်ပညာရှိကြတယ်ပညာတတ်ကြတယ်ပုဂ္ဂိုလ်တွေအနေနဲ့ထူးအသေးစိတ်ထပ်မှန်ပြီးတော့ပြောပြစရာမလိုတော့ဘူးလူသားတို့ရဲ့လက်ရှိပိုင်ဆိုင်ထားတဲ့တို့ရဲ့ဘဝတို့နေထိုင်ထားတဲ့ကဘာကြီးတို့တွေကျင်းနေတဲ့လူအဖွဲ့အစည်းကြီးတစ်ခုအထူးသဖြင့်အနည်းဆက်ဆုံးကတော့ကိုမိသားစုနဲ့ကိုဆွေမျိုးသားရင်ပတ်ဝန်းကျင်ပေါ့အနည်းဆုံးပေါ့လူတိုင်းတို့လည်းလောက်တော့လောက်ထိုင်ပါအဲ့တော့ကိုနေထိုင်ရပတ်ဝန်းကျင်ကိုတိုးတက်စေခြင်းနဲ့ဆိုလို့ရှိရင်လူတိုင်းတတ်နိုင်တဲ့နီလန်းကတော့မိမိ
ကိုပေါ့နော်ကိုကျင်တရားလုံခြုံအောင်စောင့်ထိန်ကြမယ်လူတိုင်းစောင့်ထိန်ကြမယ်ဆိုလို့ရင်ဒီလိုကမ္ဘာလောကမှာမကောင်းမှုဒုစရိုက်အကုသိုလ်ဆိုတာပေါ်ပေါက်လာစရာမရှိပါဘူးမကောင်းမှုဒုစရိုက်အကုသိုလ်တွေမပေါ်ပေါက်လာတော့ဘူးဆိုလို့ရှိရင်အဲ့ဒါကိုအကြောင်းပြုပြီးတော့ဖေးမီတောကရီရောက်ရစိတ်တည်ဆင်းရဝမ်းနဲ့ကြေကွဲရသာသမီတွေကိုအကြောင်းပြုပြီးတော့အဖေးမီတီလိုတီအရှိတကွဲကိုကျိုးဖြစ်စသည်အဖြစ်ဒီလိုတောကပရိဒီဝဒုက္ခဒေါမနတဆိုတဲ့ဒီလိုဆင်းရဲဒုက္ခတွေလည်းပေါ်ပေါက်လာစရာမလိုတော့ဘူးပေါ့အဲ့ဒါကြောင့်ဘုလို့ငါအတွက်နဲ့ငါကိုယ်ကိုတော်၎င်းငါရဲ့ဆွေမျိုးမိသားစုကိုတော်၎င်းငါနေထိုင်ရာပတ်ဝန်းကျင်ကိုတော်၎င်းနောက်ပိတ်ဆုံးဖြစ်နိုင်မယ်ဆိုရင်ငါနေထိုင်တဲ့ကဘာကြီးကိုတော်၎င်းပေါ့နော်ငါအတွက်နဲ့ဆင်းရဲဒုက္ခမဖြစ်ပါစေနဲ့ငါကြောင့်သားလည်းရင်ငါရဲ့ပတ်ဝန်းကျင်ငါနေထိုင်တဲ့လောကဟာကောင်းကျိုးတရားတွေဖြစ်ပါစေဆိုတဲ့အတွေးမျိုးနဲ့ဒီနေ့ကစစွမ်းနိုင်တဲ့များမိမိသိချလို့ကြဝေကြမယ်အားလုံးအပ္ပမဒေနတမ္ပနိထာရှင်ဗျာအခမ်းအနားစီစဉ်300ဘင်္ဂလားရှင်ပြည်များကနဝကမအလူငွေများဆက်ကပ်ကြရင်းဖြစ်ပါလေရှင်ဗျာရှိဥစွာကျေးဇူးရှင်မိဘနှစ်ပါးဥထိတ်ထား၍ဘုံကျုံမင်းကြီးမှဆက်ကပ်လူနာအတော်နဝကမအလူတော်ငွေလူပဲ6000တီတီအားတန်ဃာတော်ရှင်ပြည်များထံဆက်ကပ်ပေးနိုင်ပါရန်ဒီလောက်ဆိုဖြင့်တင်ပြပါရခင်ဗျာလာပါကိုစုစည်းလက်ခံဆက်လက်ပြီးအမိုင်းဒီတက်တို့ဒနနာအားလုံးမှာစုပေါင်းလူနာသောနဝကမအလူတော်ငွေ9000တီတီအားတောင်းသားလုံးကိုစားနဝကမအလူတော်ငွေလူပဲ1000တီတီအားဒနနာအားလုံးကိုစားဘုံမှုတတိုင်းမှာဆရာတော်တန်ဃာတော်ရှင်လူများထံဆက်ကလူတန်းပြီးနိုင်ပါရန်ဒီသာဆိုဖြင့်တင်ပြပါရခင်ဗျာရပါအဲ့မှာရှင်းပါမယ်တက်ကူနေရဟိုဘက်ဟုတ်ရှင်မဗျာအခမ်းအနားစီစဉ်လေးရဒီနေ့ပြုသမျှကုသိုလ်ကောင်းမှုစုစုအားဝိနည်းတတ္တဝါများရည်စက်တွင်ချအမြတ်ပြုဝင်မှာဖြစ်ပါလေရှင်ဗျာနေရဟိုဘက်ဟုတ်ရှင်မဗျာအခမ်းအနားစီစဉ်လေးရဒီနေ့ပြုသမျှကုသိုလ်ကောင်းမှုစုစုအားဝိနည်းတတ္တဝါများရည်စက်တွင်ချအမြတ်ပြုဝင်မှာဖြစ်ပါလေရှင်ဗျာပြန်အားလုံးဆိုရအောင်ဣဒံမေပုံညံဘောတိညာနတ္တပစ္စယောဟောတုကံရှင်ပယတတတိလသာဂပညာဒီဖြာတောတရားအနိအညာအာရှိကြပါကုန်သောတရားသမီးတော်တို့သည်ကံဉာဏ်ဝရိယဖြင့်ရှာဖွေစုဆောင်၍ရရှိထသောပစ္စည်းတို့မှာသံအရှိသမျှစိုက်ထုတ်ကြ၍သံဃာတော်ရှင်သူမြတ်တို့အားသံဃာချင်းဉာဏ်နာခြင်းစရှိသောဘုကောင်းမှုအစုစုတို့ကိုပြုလို့အားထုတ်ကြပါကုန်၏ရှင်ဖျားတရားတော်တို့ဤဒီကောင်းမှုသည်သာလေးတံတရားမှန်ကိုပိုင်းခြားထင်တင်သိမြင်နိုင်သောဘောဓိဉာဏ်ဤအထောက်အပံ့ဖြစ်ပါစေတည်းဒီကောင်းမှုသို့ဖို့ကို30ပုံရှင်ဒီကုံသောနတ်လူပြမတဝါပေါင်းတို့အားဝိ
อาเพียงบวชดันดาสิสกาสิมิวมิปาสัจจกงโนมีห้องพาห้องสีห้องยูห้องโอห้องวัวห้องเสียธรรมะปังดุอาเลยาติบาซีญาเวอีทุมมาดบาอีจังไดอีอันจงอเปียนาสิจากุโนมีอะมะมีอะเนยะมีอาสวาตวะปังดุอาเลยาติบาซีญาเวอีโชโทมีอาสวาตวะดุติอีกังหูกุโตโฟโกအမြတ်ရ၍ญาတိကြ၍ကိုယ်စိတ်နှဖျားချမ်းသာကြသည်ဖြစ်ပါစေကုန်သောအလုံးရတရမြတ်ယူတော်မူရပါကုန်သောသာဓုသာဓုသာဓု